¿Qué es la anima? Ah, es genial. ¿Qué? ¿Qué es la anima? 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 ¿Qué es Tiang minga pasi, mana tu line itu to aku mayaluk, no? Anak macam to aku so ni dah aku mayaluk segala, no? Tiang lucu dah dah aku jahaluk, ke? Maya minga pasi, to to cini buk dua lah, tanai kau nak buk dua le cini. Mama ibu tu ye, jadi tu mana? Share bila lah bilu, no? Jadi tu mana, no? Ke kau yang minga pasi, mana di ni aro? Ni ni yang macam ni, cengah to to kau mahu bisu roli, no? Ya kau tadi aku yang macam biasa dia aro. Yang dah mana, yang kau mana, yang lapar mana, dah dah ada yang mana. Cik Jin ada, jaga, wah, Taiwan mek, jaga, biki biki mek solusi, jaga, tahun si tahun jodoh, tahun si tua bi, no. Ada dah Taiwan mek dah, tahun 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 ni ngaya bi, ada ni yang yang mana sih, ni Taiwan udah hai macam, nasi nasi tahun yang mek lapar sih, biasa lapar bau, no, mana jodohnya lagi, maya rong suh bido, ah, jadi cik mana lagi bau macam tu, eh, mek biasa mek miza ni bi, mahu kita amlo, alu biasa. Saya nak pergi kebo ah, soi si dia deh sumpah. Tapi lucin ane. Di sini yang bima lah dek, yang bima bo, ngamal di lucin yang bima bo. Lepas orang kau ni dek siapa dek si, mian siapa dek si. Kalau tu ni tu hai macam, kalau siapa dek mali ni ni lau siapa bima no. Mana jalan lah, tu naik kuat nak jatuh dek tu. Mana ni ni lau siapa bima, kuni bima bima no. Kalau dalih dia sayang macam no, dalih tahu tahu orang ayah, insa kalau lisan ni cakup mah, tu tahu tahu orang ni ayah macam dalih, no, ikan ni nak apa macam. 嗯，咱们有，阿西，阿西，阿拉弟弟养没？前面是伢养的，喏，前头拢叫我不叫，我比如前面是伢养，要，给家里人的啥养没？比如今年高温，拉拉里的供养没没？晚上苞米一多呢，晚上个里的养没没？地下高温养没没？比如台湾我把晚上，晚上个苞米一些呢，阿拉没有来养没有嘛？喏，今年一些的多的，都把没晚上的也叫苞米一些多的把没喏。 多看三面，那明喇叭些，妈妈姨，我看马乌明喇叭，多听听说明喇叭些，库布达银行在没修行，库布达银零在那七八，银零在那七八些，零在七的白喇叭的，哎，库啊，喏，银零在那七，我看第二面也看到那面，明看到那面明喇叭些，俺这潮汕的可能要明喇叭些，俺那有泡贝罗哑巴比喏，再一点说路线，哪里啊？ Dalia Zenong ni tetang tong tong ni ngaya apa sih? Taiwan mai ba? Dalia cijin dah apa? Cijin dah li? Ayang kau mana no? Taka belu cijin dah li? So ni kerja apa ni? Di mana lu ada? No cijin dah. Nah, shopi lo, wili bukang li berdua no? Jali wili bukang li berdua ipa dua. Kau dalih? Cai dia so dalih nampak dia apa sih? No nampak dia apa? Zenong ni tetang tong tong ni ngaya apa sih? Macam mau jitu di mana? Mama I? Indo sepan ba me mama, mama I ba me no? Ada kau ye? ถ้ายินลิซ่าชอบชิจินาดีบ้าอาบีบ้าอุโนอ่าสิ่งลิลลาดีถ้าอัลลาฮ์ทรงลิบเนาะแกดาลิกาอาสุมันเนาะก็ต้องสิ่งเราเปียบีเมย์เนาะแต่มามาอีบราทุกเจ้าพ่อไปเลยเจ้าดีมาเลยเชฟไปทารุเลยเจ้าดีมาเลยสิดาลิกาต้องลองเนี่ยง่ายอะไรสิใจเดียวส่วนสามแม่รู้ยาบาบีสิไลน์นี่มาเก่าเนี่ยจะยาวเนี่ยรอลิเนี่ยอารมณ์ไม่ชิวสิเนาะดาลิกาเนี่ยเป็นเนี่ยบ้าลูกเจ้าเนี่ยสุมันไปเลี้ยง ดาลี่เนี่ยเป็นเนี่ยแต่มีเนี่ยเป็นเนี่ยสิอยู่ทารุยาบีเนาะเจสี่อะไม่ใช่บุได้มาโก้ไม่ใช่บุเนาะเจสี่อะมันอะอยู่ทารุโก้เซรวยเซรวยสุดอ่ะเทนนี่อะเนาะอะเราย้ำไปมาแต่สิ่งกูเซย์เอาเซย์ได้ปาราเลสิเดลี่ได้ปาราเลสิงาได้ปาราเลสิเดเนาะอะจำกูรู้เจเนสิ่งลี่ยาบุมีเมลี่มาดาลี่เนี่ยเป็นเนี่ยบ้าเห็นลี่จะเนี่ยชอบบ้าเจงาเซตัวละได้ไม่ไหมแต่ไม่เจงาเซตัวละได้ไม่โอ้ชิสุยเนี่ยเป็นเนี่ยเอ็
ayam dah na. Dari ayam dah lu mana? Atiap lau ya ya juga dari ya, no? Masuk ati, tapi masuk ati. Bahadal eh, ramah cijin dari, cijin dari. Bikin ke mereka tangjon, tangsi dalam na tangsi tu abi. Jauh jauh kain de, de ngah de, suai yang lidi. Jauh jauh kain de, suai yang lidi. Ya, no? Tiga kong nama, no? Dari ya, nampak ni. Nampak ni siapa lumia agak kali? Nampak ni ya, way, no? Suai yang lidi jauh jauh kain. Masuk, masuk lumia deh, udik. Nampak dia ya, bida deh, no?
na ban ni gari ma ba ka lo jin na ban ni li mat bi ba na ban ni kali atami bolo bi lo khauk da da le ni alu li phe kaw na ban ni di ma di sin thauk kwe na ban ni ga na ban ko la ma para khana li no shi ye bi ma yang mae ti ni kong wa bi ye ni kong wa ba bi ye no a so ti ka o ti ka yang mae ti ka sin ma chou wa ti li sin ma chou ti kon ni ko ha la မမတို့နဲ့ထိုင်လို့ရတယ်။ဟုတ်ကဲ့ဟုတ်ကဲ့မမအိပရမီပြီးပြပေးမယ်နော်။အဲမန်းနွယ်တဲ့မန်းနော်ဝတ်ရှိသေးလားတဲ့တိမ်နွားဒါရသေးလား။ရသေးတယ်။ရသေးတယ်သဲ13,500ရင်းဆိုင်46တင်50နော်။ယူမယ်ဆိုပြောပေးတိမ်နွားရမယ်။တိမ်နွားရမယ်တစ်ကလေးနှစ်ကမရတော့ကုန်ပြီအေးတစ်လုံးနဲ့နှစ်ရသေးလားတဲ့။နှစ်ရထားတယ်တဲ့မရထားတယ်တဲ့နော်။အဲတစ်ထည့်ကို13,500ရှေ့ခွဲပါမမရှေ့ခွဲပါရှင်။เจดีอะไรดิโลเจดีเนาะมะติ๋นหนอไปทับได้ရှင်มะมะติ๋นหนออยู่มั้ยเด้หอบพี่ရှင်มะติ๋นติ๋นซูติ๋นซ้ายยาบามะติ๋นซ้ายยาเด้อะสุติ๋กะตะหยอกยาอูมั้ยมะติ๋นซ้ายยาเด้13,500นอกตะหยอกยาบาอูมั้ยอยู่มั้ยสุมัดไปอูเนาะนอกตะหยอกยาบามั้ยရှင်ติ๋กะตะหยอกไว้ยาได้มั้ยเนาะนี่กะกုံวาบีเนาะนอกกะเด้อภิกาวินเนี่ยอย่างปะเด้ไปหาเลยหิตะมี้เลยอ้ออภิกาวินอย่างปะปะมั้ยเนาะยาဒါလေးက3ပါဒါလေးက3ပါရှင်နက်ပြလေးကြိုင်ယူပေးရမ်းလာပါလေစင်သစ်တွေကြီးပဲနော်အစင်သစ်တွေကြီးပဲအရင်ပြပေးထားရဲ့သဲတို့မမတိခက်ခက်ရပါမယ်ရှင်နံပါတ်1ကမမထိုက်ထိုက်ရတယ်အေးဒါရောင်းမှုံနေမှုံနေကဲဒါလေးကနံပါတ်2ပါ2000 ယူနေတော့ကြာဒါလေးကနံပါတ်1အရမ်းလာတယ်နော်နံပါတ်3နံပါတ်3အေးမြကြော့အေးမြကြော့တဲ့အေးမြကြော့ရမယ်နော်အင်းမြကြော့သုံးတွေ့လားသမီးသုံးခုတိမတွေ့သေးဘူးလားအေးတလုံးနဲ့က3အင်းမြကြော့က3ရင်းဆိုင်46တင်50အရှိအချီမျက်စိနာဆီအချီတလုံးတော့ကိုကြော်တယ်နော်ဒီမှာဒီမှာအရှိတင်50ရင်46 13,500သမီးလေးရပြီလားအေးတလုံးနဲ့ရပြီလားအေးလည်းရအင်းမြကြော့မဆိုးရပြီလားမဆိုးတိတိဆန်ချိုးတာတာချွေးမအဲငါချွေးမပြောလိုက်ပါဘူးလိုင်းရသွားပြီလို့ရောက်ခါမှာနော်အဲ13,500အသက်လေးချီချင်းသားနော်နံပါတ်3နော်အသက်လေးနံပါတ်3သမီးလေးနံပါတ်3ဒီမှာဒီအစင်ရှာထားနံပါတ်4ဒီအစင်ရှာထားထွန်းထွန်းရတယ်နော်ကဲလူသစ်တွေဖုန်းနံပါတ်လိုက်စာတခါလဲလာပြီနော်ဒါလေးကနံပါတ်3ပါနော်လူကြီးမှတ်ပေးလို့ရမယ်2ယောက်လောက်ပဲရတော့မယ်နော်ကဲယူမဆုံမှတ်ပေးပါအောင်ရှင်မမဝင်းဝါရေ13,500နော်ချိုးတရာရတယ်နော်အဲဒီတိတိဆန်ရတယ်နော်ထွန်းထွန်းရတယ်အနောက်ကအဖြူကောင်ဝင်ကဘယ်လောက်လဲတဲ့ဈေးတော့တမိအဖြူကောင်ဝင်က2000ကျွဲအဲဒီ2000ကျွဲနော်ထွေးထွေးယူမယ်တမိလေး3ထွေးထွေး3ရတယ်ရတယ်မမတွေ့ရပါလေတင်50တင်50ရင်46အေပရမေက4တဲ့သမီးလေးအေပရမေက4ရတယ်တင်50ရင်46ရတယ်2ယောက်လုံးတော်တယ်ရဒါနံပါတ်4အေပရမေနံပါတ်4ရတယ်နော်ရင်48ဆိုင်မပါဘူး46တဲ့လေးသမီးသေးချာတိုင်းလား46တဲ့နော်တင်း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 မြတ်ရမယ်သမီးနံပါတ်4နော်တင်းတင်းမြတ်တင်းတင်းမြတ်အေပရမေနံပါတ်4ကဲယူမတဲ့ဒီမဘေးနံပါတ်4ဖြစ်သွားပြီနော်ဒါလေးကနံပါတ်4 3လေးကတယောက်လားမရအောင်မယ်ကဲဒါလေး2ယောက်ရအောင်မယ်နံပါတ်3 2ယောက်ရအောင်မယ်ဒါနံပါတ်4နော်ကြကြိုက်မှန်ပြီအေးတစ်လုံးနဲ့နံပါတ်4ဟိုကွာပါဘာဘူးအစင်းတွေကလှတာမအစင်းတွေကလှတာကဲဒါလေး46ရဟုတ်တယ်46ပဲအတူတူပဲတစ်ဆိုင်ထဲတင်50ကြိုက်ရင်ယူရမ်းတန်တယ်အယောင်ပြပေးပါလားအမားတဲ့။အော်ဟိုဟာခဏနေ။ခဏနေမမဇီတို့ခဏလေးဆောင်နော်။တင်းတင်းမြက်က300တယ်။အောင်စုပိုင်လေး။အောင်စုပိုင်လေး။အောင်စုပိုင်လေးရတယ်။နောက်ကအယုတ်ကောင်ဝင်ယူတဲ့အေပရမီယာခဏလေးနောက်ကဘယ်အယုတ်လဲ။ဟိုအယုတ်သူ့လူချင်းနေတာ။ဖဲရတော့။အော်အယုတ်ကောင်ဝင်ဟုတ်ပြောက်ပြီ။ထွန်းထွန်းကလေး။ထွန်းထွန်းကလေး။မမမမိုးကြောင့်မင်္ဂလာပါနော်မမကဲဒါလေးကနံပါတ်4ပါရှင်နံပါတ်4ပါဒ
လေးနှုတ်လေးက13,500ပါရှင်တန်တန်ဝင်တန်တန်ဝင်လေးမတန်တန်ဝင်ရတယ်နော်13,500မပါဘူးမပါဘူးဒီအသားလောက်ကောင်းတာနွယ်နီမိုးရမယ်လေးလေးနွယ်နီမိုးမမနုနုကျော်13,500မမခဏလေးအမတို့ရေနောက်ကအကုန်ပြပေးမယ်နောက်ကဟာဒီပြပါတဲ့မရဘူးနော်သူတို့ကလည်းမမတန်တန်ဝင်ရောရတာတယ်နော်ဈေးနှုန်းလေး13,500နံပါတ်4ဒေဝီလာတဲ့ဒေဝီလာကသမီး3နော်ဒေဝီလာ3နဲ့ဒေဝီလာ3ရမယ်နော်ဒါ4နော်ဒါ4ပါရှင်ကဲယူမယ်ဆိုပြောပြပါအောင်ရှင်နံပါတ်4ရပါအောင်မယ်2ယောက်ပဲရတော့မယ်နော်နံပါတ်42ယောက်ပဲရတော့မယ်2ယောက်ပဲရတော့မယ်နော်နံပါတ်4 2ယောက်ရပါမယ်ရှင်ကြည့်ရင်ဒါလေးမှတ်ပေးပါနော်2ယောက်ပဲရတော့မမခင်သူသာရတယ်နော်အစင်ကြံသေးလားအများကြီးကြံတာပေါ့အစင်20တောင်ပါတယ်အခုမှ4ပဲရှိသေးတယ်နော်16စင်ကြံကဲယူမယ်ဆိုမှတ်ပေးပါဒီနေ့ရှယ်လေးပဲရောင်းမယ်မစင်းဝါနဲ့နော်ဒီနေ့ဈေးတွေတအားတန်ပဲတအားတန်ပဲဈေးတွေဘယ်လောက်ချထားဆိုကျမဟိုဟာနဲ့တော့ဘေးနဲ့တော့မတက်နိုင်ဘူးနော်ဘေးနဲ့တက်ရင်မကြိုက်ဘူးမီးစက်နဲ့ဆိုမကြိုက်ဘူးအားကြောင့် Wi-Fi မရမချင်းလုံးနေရနံပါတ်4လိုချင်တဲ့အသေးတွေပြောပြပါနော်အရန်တန်ပြထားတယ်ဈေးအရန်မှန်တယ်မှန်တယ်ဆိုတာတက်ကိုတကယ်အသေးတွေကိုပစ္စည်းပါအရန်ကောင်းတာပစ္စည်းတွေတအားကောင်းတာကိုကြိုက်မှရောင်းပြတာနော်နံပါတ်4လေးတယောက်ပဲရတော့မှာသူပေးရောက်ကောင်မလေးပြောရဒီမှာဒါလေးနံပါတ်5နံပါတ်5ပါရှင်ကက်ရှမီးယားစင်လေးတယ်လေးနံပါတ5ဒါလေးရမယ်နော်နံပါတ5ပါရှင်ကြိုက်ရင်မှတ်ပေးပါအကုန်လာတယ်မတက်ရက်နေတော့အကုန်ဝယ်ချင်းနေတယ်နံပါတ5စမ်းမန့်လို့ရပြီနော်13,500ပါရှင်ဒီဝါလေးဒီလောက်တန်တာဒီလောက်တန်တာအသားအကိုင်းကြည့်လေးမကြိုက်ဘူးလားဒီလောက်ကောင်းတာချီချင်းသားကဲတော့ရဒါလေးရနံပါတ်5ပါရှင်ကြိုက်ရင်မှန်းလို့ရပါပြီ။ లైన్ မကောင်းလို့ကျမရပါသေးလားအောင်စုပိုင်ရတယ်နော်။အောင်စုပိုင်ရလိုက်တယ်။ရလိုက်တယ်နံပါတ်5။အရန်တန်တာပဲ။46သိန်းနေပြီနော်။ဝင်းနာနေပြီ။ပြန်လာပြီနော်မဟုတ်ဘူးဆိုပြန်လာပြီ။စကားအမျိုးမျိုးမပြောတတ်ဘူး။အေးရမယ်အေပရထုရမယ်။အေးရမယ်အေပရထုရမယ်လင်းလင်းဆိုးရမယ်ငားယူရမယ်နော်။ဘာကြ3,000ကျိုးပါမလားလို့လည်းကြံတာအကုန်အစင်ပြီတော့ဘာကြ3,000မှာကျိုးမပါဘူးနော်။ကျမပါကျမ6,000ဝတ်ပြတာကျိုးမပါဘူး3,200နဲ့နော်ချစ်စုကြီး5ရမယ်နော်ရ5ယူမယ်ဆိုမြန်မြန်လေးမှတ်ပေးအဲမန်းနေတော့10တွဲမှာပဲတက်စင်မှာ5တွေပဲပါတာရှိတယ်4တွေပဲပါတာရှိတယ်အစင်မရှိလို့ရှိနော်ကဲယူမယ်ဆိုဒါလေးမှတ်ပေးနော်နံပါတ်5နံပါတ်5အစင်တွေကအကုန်ဟုတ်လားနော်ကဲယူမယ်ဆိုဒါလေးတစ်ချက်ပြန်ပြောပေးနော်နံပါတ်5ဈေးနှုန်းလေး13,500ကြည့်ရင်ဒါလေးမှန်ပြီနော်နံပါတ်5ပါရှင်လိုင်းเนี่ยအဲ့လိုမျိုးနော်နံပါတ်5ရော့တန်နေတကယ်တန်နေလေရော့နံပါတ်6ဒါဘီကေကေမှာဆို18,000ကျော်ဝပြီ2,000ကျော်ဝပြီလေအရင်အပတ်ထဲပို့มาနဲ့ရောပို့ပေးပါတဲ့ဒေဝီလာဟုတ်ကဲ့ဟုတ်ကဲ့မမကြီးမမသီရိစံနံပါတ်5နံပါတ်5ကုန်တော့မယ်3ယောက်လောက်ပဲရတော့မယ်နော်ဒါနံပါတ်6အပြရအောင်လေဒါလေးကနံပါတ်6လိုချင်ခါနဲ့မှန်လို့ရအောင်နံပါတ်6ဝှထတာနံပါတ်5ကက်ချမီးယားစင်လေးဝှထတာနော်ယင်46တင်50ရှိတယ်နော်ရဓမ္မဒါလေးကနံပါတ်6ဓမ္မစင်မချိုနံပါတ်5ရမယ်နော်သီရိစံရတယ်နော်ချစ်စုကြီးရတယ်နော်ကဲနံပါတ်5လိုချင်နေဆိုမှတ်ပြပါအောင်ရှင်နံပါတ်5လေးက2ယောက်လောက်ရပါမယ်ရင်ဆိုင်46မမအုံမ3လုံးကြီးဒါလေးကဒီမှာပါရှင်နံပါတ်6ပါနံပါတ်6ရည်လေးရမယ်နံပါတ်5ဒါနံပါတ်6နော်နံပါတ်6ပြသွားပြီနံပါတ်6လေးဝတ်ပြမယ်နော်ကဲမြန်မြန်လေးသွားကျင်နေနံပါတ်5က2ယောက်ပဲရတော့မယ်ယူပေးပါအောင်နော်နံပါတ်5 2ယောက်ရပါမယ်သမီးလေးအများကြီးမလုပ်နဲ့အန်ဒီကောင်းအောင်ဆုပ်ပလိုက်မယ်လေမလေးဟဲ့နံပါတ်5ယူမယ်ဆိုမှတ်ပါအောင်ရှင်နံပါတ်5နံပါတ်5ပါရှင်ဒါလေးကနံပါတ်6ပါနံပါတ်6အပြာစင်လေးခြိချင်းသားအပြာစင်လေးနော်နံပါတ်613,500ရင်ဆိုင်46ဈေးနှုန်းလေးက13,500ပါနော်ကဲမမတို့နည်းနည်းလောက်ရှယ်ပေးပါဦးမမတို့ရေ48ကောင်းဝင်ပြပေးပါလေပြပေးမယ်နော်အဲရွှေမိုးနံပါတ်5ရတယ်ဒါလေးပြီးရောင်းပေးမယ်ခဏနေ1ဆက်ရောင်းပေးမယ်အဲ့ကောင်ဝင်ရောင်းပေးမယ်နော်ရင်သမီးအဲ့ဒီဥစ္စာရင်50ရှိတာတစ်ဆက်တိုင်းပေး
妈妈学木样的喏，咱俩那把钞票多少米？谁弄的？这当东当的伢呀，现在个二十来钞呢，二十四呀了，二十钞呀了，伢子呀了，给你妈发现，咱俩喏，啊，四呀了的嘛就，前面是伢要的喏，给咱俩那把钞把钱，人二十四的那个高文个，喏，反正那个三龙的比较白的，干嘛了三龙？哦，比较龙的，还得有咱俩个，咱们这些比较的。妈妈肚子那边吃，肚子那边吃。家里家里，妈妈这多白吃的呢，这多白吃的。别家里个，现在个，都话来雷子那吃，现在雷子吃，都话地下大里路没有生大里呢，地下锅里路大里，一点，一点大里。家里啊，哎，现雷子那吃不呢，肚子吃也呢，血毛啊牙呢。家里啊，人弄里啊，那当年雷当嘛些，那十里，那里路弄里。那十里那也没，那十里啊生也没，那十里泥牛也没，那十里比如啊牛欧洲羊也没，那当年里头嘛，如今家里面没，现在个里头那吃吧，喏，这个什么没喏，啊，这家里羊里头没喏，羊我比较多嘛，是喽，家里那边吃比较多一下啦，吃喏，要家里那边空，家里那边空嘛，家里吃吧，这也蛮没吧喏，家里吃，家里空嘛，现在个里头那吃。这样伢子，谁弄的？这当东当的伢呀！他连那把矿嘛行，家里面路也把比矿是困的下边条，咱们工作没成呢，困的下边条。他连吃吧，他连困的吧喏，家里他连面没保险，谁弄的？这当东当的伢呀吧？零零看呀，冇零零看呀，困的。那十里欧洲几多啊？咱们的欧洲货啊，那十里欧洲。冇零零看呀，伢的喏，悄悄啊，那的，要悄悄伢们喏，悄悄下边条路接住的嘛的喏。丽丽看，困的也没，啊，秋秋啊，困的也没，天肚子困的也没，天肚子，秋秋，那个咋办哩？天肚子，那里这开背下来，都都我背下来，等，够米啦，够米啦，天肚子二嘞，等二啦，第二，第二，哦，够米的，够歪。这是臭没压着呢，咋哩啊？咋哩啊？那不不了，那不吃，你家吃来着？妈奶，明来吧，妈妈姨，咱们要这个。baby y 好吗？好吗哩？你看哪里？那啥哩啊？爷爷奶奶要没？奶奶要没？奶奶要没呢？给儿子咋哩？那啥哩？哦，那啥哩？奶奶好比儿子被洗脚呀没？被洗脚，被洗脚，被洗脚啦，哈啦这里。家里喏，把话我办事我把你老干那个办事出去讲，俺那还有外头事的，俺那没俺家母，妈讲那办事我的路灯喏，办事我路灯碰那把雷子，他开了大杯，他咪俺妈都碰那把雷子，俺们来闹掉我背路样，开没有那路 A 路背路样的喏，妈伢子嘛伢们喏，都碰那把雷子，俺们背马路伢们喏，妈开没有那我伊妈背他们喏，妈开没有那我妈背他们喏，我那都要路灯路灯。办事有啊，路的，跑那边来查，看他多背把些。那三个高银，一样比阿爸的 zero 啊。那三零，那三零，那三零，那三个高银，哦，那三个高银一样比阿爸不。那三个高银，因雷在那些，阿么雷喏，都多阿雷喏。三面毛呢？那三零，你牛的，三面毛你牛背两个哩，嘛，嘛你牛背两。阿叔，阿生哩外背用，看我阿不鲁毛外面捡哩路的，边来背把喏，么内头看嘛，么干涉不喏的。哎，作物啊，台湾这里都白台湾嘞，哎，好开心，好开心，啊，作物啊哩，蛮多哩，来天嘛就开了比亚比养它喏，来比如亚天嘛亚没嘛喏，嘛生产嘛就吃比亚比它喏，来比如亚天嘛亚没，来比没路了，阿妈嘛干比它喏，台妹，这嘛就吃几杯没喏。好，哦，番薯我卤好呢，好比好比，嘛看没有那么亚肉喏，我那那不老嘞。那不，困难没压着喏，呀，你妈的嘛，现在这些这么的养呢，太养的了，马路啊里的街边喏，你妈的嘛，家里啊，现在个雷子那些，这弄的那大红果，现在雷子些那大红果比个个美，个，你妈说的嘛，买路养，喏，大家一瞅，买路，你妈安那，安那喏，安那，你妈车里养，哟，你妈工作养，再干嘛别把事，哟，怎么的，别吃了，喏。谁弄的？那当年俺俩嘛是，现在个雷子那些吧，
ခဲအခုကျမရောင်းတယ်ဒါလေးကနံပါတ်6မကြိုက်ရင်နံပါတ်6ကိုလေးကြော်လိုက်မယ်နော်လာမင်းကဝယ်နေကြပါလေဟုတ်ကဲ့ရှင်ကဲအဲ့ဒါဆိုအလုံးလေးတွေဗါလေးဝယ်ရမယ်နော်ခဏလေးခဏလေးအလုံးလည်းမရှိငါလည်းကွာလက်နာတဲ့အချိန်ကျမှပဲကျဲသေးရလည်းဖြုတ်လိုက်တက်လိုက်နေဒီနေ့ကအကုန်လှတွေကြီးပဲအစ်တွေရောင်းပါနော်အစ်တွေအများကြီးပဲပစ္စည်းတွေကအလုံးကြီးလားအေးလို့အဲ့ဒါကဒါလေးကနံပါတ်ဘလောက်ဖြစ်သွားလဲကွန်သွေး25တဲ့0တော့ဟိုမှာဟိုမှာဟိုတော့မှာလေ25ယင်48နော်ညဒါလေးကနံပါတ်8နံပါတ်8ယင်46ဒါလေးကအင်ကြီးတွေပါတယ်အသက်လေးရမင်းတော့ပါတယ်နော်ခဏဆောင်ပြနော်အင်ကြီးတွေကဒီနေ့အများကြီးရောင်းပေးမယ်ဈေးချပြီးရောင်းမယ်ဟာကြီးလည်းပါတယ်နော်ထိုင်ဝမ်ကရောင်းပေးမယ်ညဒါလေးကအသက်လေးယင်ဆိုင်က46တင်90ဈေးနှုန်းလေ13000နဲ့508အပရမေရမယ်နံပါတ်8လှမလာအစင်သစ်တွေကြီးလေအစင်တွေရှယ်ကောင်းနော်မအပရမေရပါတယ်နော်ဈေးချကြပေးမယ်နော်ဘာမှပြန်မပြောဘူးတဲ့13400ကဝယ်ထားတာတဲ့မမလာမင်းကတစ်ချက်ကြည့်ပေးနော်2000ကွက်အဖြူတဲ့မိမိက2000ကွက်အဖြူတဲ့ကဲရသွားပြီတမလေးရေဘာကြည့်ရမလဲ။ဘာကြည့်ရမလဲနော်။မမမိရပါရဲ့နော်။အေးတလုံးနဲ့ရှိ။မဘွားပြရတယ်၊မအေးရတယ်။မအေးလည်းအများကြီးအားပေးတယ်နော်။မနဲ့ရောင်းနိုင်မအေးအမှတ်မိနေ။ဒီမှာပါရှင်။နံပါတ်8ပါ။ကဲကြိုက်ရင်မှတ်ပြီးပါအောင်ရှင်။နံပါတ်8ပါ။ဒီအင်ဒိုလေးလက်ထက်ရောင်းမိမယ်နော်။သမီးလေးအန်ဒီလေးကိုလေဟိုဗာလဲ။ဒါမကုန်သေးဘူး။ကုန်လေးဟိုအရည်ရောင်းအောင်နားတနားဒီနေ့ကနှစ်ယောက်ဆက်ရင်လိန်ဝမ်းဆက်ကလေးလေးအဲ့ဒါဗာလဲအယောင်လေးတွေကျန်သေးတယ်နော်မနက်မှာ6ယောက်လောက်ကျန်သေးတယ်အဲ့ဒါလေးလေးရောင်းပေးဦးမယ်နော်ခဲ့ဒါလေးကြိုက်ရင်နံပါတ်8ပါရှင်ရတယ်လို့လဲအော်ပါတယ်တဲ့လာမင်းကဟုတ်ပြီဟုတ်ပြီ7300ရတယ်တစ်ချက်ကြည့်မမလာမင်းတစ်ချက်လောက်သွားဟိုင်းပေးပါမနက်အခုကြီးခိုင်းပေးထားတယ်နော်အမအောင်နော်တစ်ချက်လောက်ဟိုင်းပေးလိုက်ပါရှားတာလွယ်အောင်လို့ပါနော်ခဲ့ဒါလေးကနံပါတ်8ပါနံပါတ်8ပါရှင်ဈေးနှုန်းလေးက13500ရေဆိုင်က46 350အဲ့ကလည်းနှစ်ဖက်ပါမယ်ရှင်အရှိယချီမျက်စီတာနော်နှစ်သားခွဲတာစိုက်သေးမရှိဘူးလားတဲ့မရှိဘူးမမမရှိဘူးနော်အဲ့လိုအသားဘူးဒီပြင်ပုံနေရှိသေးတယ်နော်ကဲကြိုက်ရင်ဒါလေးမှတ်ပေးပါနံပါတ်8ပါနော်ဒါလေးကနံပါတ်8ကဲကြိုက်ရင်လည်းယူ13500ပါရှင်သမီးလေးဒါလေးအချက်ခောက်လိုက်ရှစ်ပြီးရင်9ပါရှင်ဒါလေးက9ပါနော်နှစ်ပြားလေးနောက်ကဒီချက်ကောင်ဝင်နဲ့မနဲ့ရောင်းမဒီနေ့ဒီချက်ကောင်ဝင်ရောင်းမနော်အစ်စ်တွေလည်းရောင်းမယ်နော်ဒါလေးကနံပါတ်9ပါရှင်ခဏတော့စောင့်ပေးပါရှင်ပစ္စည်းတွေကလည်းမနဲ့မှာအပြည့်ကြီးပဲအမတကယ်ပြောပစ္စည်းတွေနဲတာမဟုတ်ဘူးရောင်းပေးမယ်နော်ကြောက်ဒါလေးကနံပါတ်9ပါရှင်ကြိုက်ရင်မှတ်ပေးပါနံပါတ်9မချင်းနဲ့ရှစ်တဲ့ကဲငါအသက်ကုန်မချင်းရှစ်ရတယ်နော်ဒါ9ပါမိမိနံပါတ်9အမှုံနေနဲ့ခြေသားတွေရတယ်နှကောင်းနေပြီးရတော့မယ်ရဒါလေးကနံပါတ်9ပါမမမိနံပါတ်9ရပါလေရှင်ဒီနေ့ discount တွေထည့်ပေးမယ်ကိုသေးတယ်ကိုခမရေးစင်ပါလေးရတယ်နံပါတ်9ပါရှင်ဒါလေးကကြိုက်ရင်မှတ်ပေးပါဦးနော်အင်းညက်ကျော်အင်းညက်ကျော်နံပါတ်9ရပါလေမမအင်းညက်ကျော်ဒါလေးကဆိုနှစ်ထည်ပဲပါလာလားနံပါတ်9ကခွာညုံနေရမယ်လေဒီခါရမယ်ကောင်းပါရှင်နံပါတ်9ကကုံသွားပြီရနံပါတ်30က2ယောက်ပဲရမယ်30 2ယောက်ပဲရမယ်ဒီခါနဲ့ရပါတယ်လှလိုက်တာ2ယောက်ပဲရမယ်နော်နှစ်ထည်ပဲပါတယ်30 30ညီညိုလေးကိုလှမလားနှစ်ထည်ပဲပါမယ်ရှင်အခုပြတာချီချင်းသားချီချင်းသားနံပါတ်30က2ယောက်ပဲရမယ်သမီးရသေးလားကုံပြီအနေဝတာကုံသွားပြီနော်နံပါတ်9ကုံသွားပြီတဲ့နံပါတ်30ကြင်ညင်ရမယ်နောက်တစ်ယောက်ရမယ်နှစ်ယောက်ပဲရမယ်နော်မိမိရမယ်ကုန်ပြီလှတယ်အစင်လေးကချစ်စရာကျဲဒီကောင်အောင်မချွတ်ချင်လို့နော်ရှေ့ခွဲရှေ့ခွဲရှေ့ခွဲကုန်ပြီရှင်ရောက်ဒါလေးခုနစက်တိဒါလေးကနံပါတ်စက်တိနံပါတ်စက်တိပါခဲဒါလေးလိုချင်မှတ်ပေးပါဦးနံပါတ်စက်တိလဲပေးစရာမရှိဘူးမကြီးလဲပေးစရာမရှိပါဘူးနော်ရဒါလေးကနံပါတ်17ပါရှင်နံပါတ်17ပါ
ยังดาลีมาบีบันนับสัตติบาชิสัตติเลนเนบาร์เลยเนาะสัตติเลนเนบาร์เลยชิยี่สิเนบาร์เลยคิมยุตเตมินบุยาเลยเนาะช่วยจามันดียาไหมช่วยจามันดียาไหมกันดีกันดีเงี้ยสัตติเลยยาละกันดีกันดีเงี้ยจีเลจีเลเอเดลงเนี่ยเอเดลงเนี่ยไทยไทยใช่ๆใช่ๆเลยอ่ะดิสิฮะสิฮะเนี่ยน้องไม่ไปเอาไปอ่ะดิโดเอซีอ่ะมั้ยกงว่าพี่เนาะกงว่าไปพี่สินัมเบอร์17กงว่าพี่13,500 13,500แล้วก็อปอทะลีเนี่ยแหละอปยาลีปะไปบาล่ะแหละอปอทะลีเนี่ยอปยาลีอ๋อดาลีอะดาลีก็หัวลีแค่ปยาลีแค่ปยาลีตัวอ่ะแค่เยดิอปยาลี2รอบไปอ่ะมั้ยเนาะดาลีอ่ะจ้ะတော့ยินไซเท่าไหร่ยามมั้ยဆို46 48รอบที่ยามมั้ยเดนงเนี่ยบลาเลยตะมิเล8000กวยดาอะยังน้อ3จ่อดันนี่อะยันดันนี่มาจิปอง200ที่ยามเซอสันน่ะอะเตลี่กုံวาบี17กะเนาะ17กะกုံวาบีရှင်ยะดิมาดาดายะดิมานัมเบอร์9จั่นดีล่ะเดนัมเบอร์9นี่ก็ไปหาเลยมะมัดมิดอกมะเนี่ยกုံวาบีเดมะเนี่ยมะมัดมิดอกเนาะยะดาลี่ยามเคลี่ยามရှင်เล็ดရှင်ดิมาออกกะเล็ดရှင်มาจ๊ะจี้จี้ดิซอรี่อ่ะตระဒါကလေပေါင်180 200ที่โวเลยอ่ะมัจจิจี้ๆดิยายแกดาลิจ่ายให้มั่นไปเนาะ8000กว่าบาดาลิอ่ะแค่เลยอ่ะดาลิอะนักเล็กไม่จ่ายหรอกตะมี้อชิมาฉိတ်ดาอะนักล่ะเอออะนักเล็กอย่างเนาะไม่ดูล่ะไม่ดูอ่ะมะมาคิมยุตะเมนบูอ่ะ17ยัดไล่ล่ะดิยัดไล่ได้จริงเนาะยัดดิมาแค่เลยยามเนาะมาแค่เลยมาดีอย่างเลยยามเนาะแค่ป่ะตะมี้เลยดาลิเปลี่ยนฉိတ်ไปจ่ายลงชินดาลิมั่นไปเนาะ8000กว่าดาลิอ่ะเนาะมาจี้ๆดิยามเนาะมันน่ะดิพี่หาวนัมเบอร์อเซนไลค์เลเปลี่ยนไปได้มั้ยเนาะเดี๋ยวตะมี้อ่ะดาลิจะเช็คชื่อคนน่ะบลาวเลยย่อดาลิก็สนิทยรณายรณาตั้นท้องก็อนักก็อนักเลเปลี่ยนเลยตะมี้เลอนักเลโหอนักอ่ะล่ะบลาวเลยตะมี้ไอ้นี่นอกมาสิอนักเลตะแท้ๆสิล่ะอืม9000เนี่ยอนักเลอ่ะ9000ดูแล้วบาจาไปเนาะจาไปล่ะตะแช่ไปมั้ยเนาะดาลิอ่ะนัมเบอร์สนิทแค่นอกก็ဟုတ်တယ်ဟုတ်တယ်มาเสียบ้านป่วยเสียบ้านป่วยเลยมาๆๆตัวอ่ะดีโลမျိုးดีโลမျိုးตัวกระไรเอตาดิเนาะดาลิอ่ะ9000โลจีนเตี่ยวไปยามเยไซก็อจี้จี้ดิซวยเลยยามเนาะอจี้จี้ดิซวยเลยยามย่ะย่ะมะมะคิมยงหน่วย2นิดดีจังมาเลย2นิด2นิดก็กုံว้าดิล่ะไม่เอาไปอ๋อ2นิดก็เนเน่เลยไปยาเดเกลูไม้เกซอเด้เกลูไม้เกซอยามเอืมตุ๊ดเลยตุ๊ดเลยยาวมั้ยยาวมั้ยเกลูไม้เกซอยามเปแลไว้ยามเแล้วไหวยามเอตะลงเนี่ยยามมะคิมยงเนี่ยยาพี่จ้ะล่ะยาพี่จ้ะมิมิยามเซ่นเนาะมิมิเกนะบะเซ่นนี่ป่ะเนาะมัชเมยามอะนาคก็งะปิกาวินชีบลาวเลยอะนาอะตางกวนมามาแอมนี่ล่ะมันนี่ล่ะยามเจนจินยามอะนาวก็งับไปอ่ะมายินไซ48ซีนนกเลย2000กว่ามาเนาะจ่ายปล่อยไปเนาะปะไปมะม่วงอ๋อคุณน่ะปะไปไล่ได้เนาะแกดาลิมาซะยิน46กิน50 13,500ฉิจินดาเปลี่ยนแลไปโลไม่อยากอูชิมาเอี้ยเม็ดจ่อมะโลจินตะคาละแคนเซิลไปเมเนาะมาเนาะแลไปเสียไม่ชิอูเนาะအမဘေးကအပြာလေးပြပေးတဲ့ရန်ရေရနာဟိုတင်းကတန်းထုံးကရေရနာတန်းထုံးအမနော်ဟိုတဲ့စနစ်ကရင်ဘလောက်လဲ46ရင်46တင်50ပါတင်50ပါနော်လိုက်မကောင်းလို့နော်ကိုချင်းစာကြပါနော်ကြိုက်မှယူပါပြန်ပြန်လဲတာကြီးမလုပ်ပါနဲ့နော်ကျမတို့အဆင်မပြေဘူးနော်လဲပေးဖို့ကအိတ်ထဲကိုထည့်ထည့်လိုက်တာအမတို့ကပြန်ရှာပြီးပြန်ရောက်ဖို့အဆင်မပြေဘူးအာကြိုက်ယူပေးပါမကြိုက်ကန်ဆယ်ပေးမယ်နော်အာဒါလေးကแกเซไปมั้ยเนาะโหอ่ะลุกไล่တော့တခါတည်းမှတ်ထားလိုက်ยีလေးစနစ်ရမယ်เนาะยีလေးစနစ်ရမယ်ကြိုက်မှာဝင်မှာမှာเนาะစနစ်ယူပါမယ်မပေးတော့ဦးမေးကြိုက်မှာဝင်อยู่เนาะမှာเนาะအဲ့လိုကန်ဆယ်လိုက်ပြန်လဲလိုက်အဆင်မပြေဘူးเนาะအဲကေတော်စုစုစနစ်ရတယ်เนาะကန်ထားတယ်ကဲယူမှာဆိုစနစ်ကတယောက်ပဲရတော့မယ်เนาะ
这要不要了没？这还蛮美吧？只有大张杨梅菜呢，这是一缸子的，一样的看见，一样的包浆嘛，马路的。啊，包的啊，别样的，够米拉的，够牛的，底下是的鸭来的，鸭来的嘛，那鹅来的呢？给家里个那边生的，这要不要了没？都当冻到的哎呀，七斤的，七斤的。哟，哟，哪里啊？那不是东嘛？那不是东嘛？那不是东？这样哪里买路也不得？那不是东嘛？过路子哪里没压嘛？走路呢？那不是东嘛？行，现在个里在那炒吧？买点毛衣，哎，阿爹的再来，阿爹去买呢？东卡。十多嘛，咋？三里家姑娘在哪里呀？对喏，咋十多？苗来呀？哎，对，来米呀？路嘛的嘞喏。啊，去年呢，没去着行。为啥嘞？把表拿来没丢喏？拉嘎啦？拉嘎白贼嘞？没修拉嘎贼没修行。这嘛，这身边有讲话的台湾的不？喏，台湾贼在些，公在些的有话了喏。啊，讲，啊，昨天你问嘛的阳光嘛的，别的是别把的。超当年的白羊的系列的，是当年白羊的系列，是当年那羊么系列，是当块吧，好不啦？十块的。十块吧，是当毛呢？十块不要了啦。今天就嘛比羊尾没，咱们阿里也八家哩，咱们阿里六哩，阿那也那边哩，晚上有哪个比人家羊尾没？该哪里个颜色个雷在那抢，那不个十东比多比些，不然些雷在嘛羊啦，没羊些。没养，没养，搬家下里没修嘛的嘛，反正下那个地没丢嘛，这么跑的地没摘了，家里那边石头，石头那边家里也培养的些，石头没石头过新，看呢，啊，家里那边养没呢？家里那边石头没摘，这么家里边没石里，那边石里，家里摘那边石里，石里摘了，妈别个啊，家里个石头就别拿的。哦，我去当么叫啊哪里啊？哇哩，就地面那里，看过。呀，看那当过，就地面那里，呀看那当过。要咱们家里十家来吧，啊哪里啊？那边十里，那边十里喏。哪里啊？看那当过，地那有么子么呢？地嘛哩，啊那个是地的，咱们，啊那个完事了。那个完事。妈妈，你家那边十里呀吧？反正哪里看那当是那边没喏，七斤那就地面那，妈子也是有讲啥？我外面十里的，十里呀吧嘞，天里呀。他家叫做泥牛哩，困了当那呀没喏，现在个雷在那吃，雷在里了都没，雷在吃，家里的吃干没呀？那个，咋咋，哎，我咋没着？十里呀咋？我外边十东啊咋喏？十东啊咋？我外边十东呢。呀你妈，家里呀没行，家里满了困了当那边没喏。去年十冬，俺那里我在十冬，咋十冬嘛？俺那我在哪里啊？去年，大冬冬冬的哎呀，现在个雷在吵的哎呀，十冬哎呀。我们家个十里喏，咱们我们家个十里的喏，阿比。去年十冬，去年嘛，去年。我们家 baby 啦，我们家 baby 乖喏，来看哪里叫来没？干的干的硬硬的十里，娃娃皮娃十冬。娃娃票嘞，娃娃票十多，被歪了。干的干的也十嘞，去年也十多。哎，不过这高温时的，比杨梅梅喏，看哪里看哪里。这里个现在里头那朝天鸭子，都当冻到的鸭呀，没卫生的呀啦的，反正没压头的。这嘛，你怕的呀哩？不是这时代表来的喏，没他那么多，慢慢没东西。狗呢？还来狗玩？啊，狗家里也十东西，可里家那家里，都嘛里家那家十里喏，阿拉不一样了没？十东十里，喏十东里拉的里，几条不拉呢？生的可里，没摘不拉，伊生的可里没摘不拉，该没摘皮嘛养了没喏？皮嘛养了没？看那这些，皮嘛养了没？阿拉的伊呗，阿你哩地了家里，明天做做阿比就好了，对吧？这里多宽。边啊！你了好高，细哩只石边。啊，木边边咁快就往出边，出边就往出。
ဒါလေးရောင်းဝင်မယ်2000ကောင်ဝင်နဲ့ခုနချီပန်းတို့တဲ့2000ကောင်ဝင်နဲ့ဘယ်ဟာပါလဲကျွန်မလည်းမသိ2000ကိုရဲ့ကျွန်မလည်းမသိဘူးခဏလေးကျွန်မဒါရောင်းမယ်နော်ဒါလေးရောင်းဝင်မယ်ပြဒါလေးကဒီမှာကြည့်အာဘာကြာ1ဆက်ဒီမှာကြည့်အရှိတိရမယ်နော်အကြီးတိရမယ်ဒီမှာအကြီးတိရမယ်ဒီ1ဆက်ကလေးရောင်းပေးမယ်ရှင်လိုချင်တယ်ဆိုဒါလေးမှန်ပေးပါမှန်ဒါလေးကို9000ကိုရဲ့နဲ့ပေးမယ်ရှင်အရန်တန်ပဲအရင်တော့ဒါလေးကဟိုဟာဒီ9000ကိုရဲ့နော်ဒါ discount ချပေးထားလို့မလို့နော်ဒိုင်းเนี่ย discount ချပေးထားလို့ဒါ9000ကျွဲနဲ့ရမှာဟုတ်မှာပါညဒါလေးလိုချင်တယ်ဆိုဒါလေးမှန်ပြီနော်9000ကျွဲနဲ့ကျမမှာတယောက်နဲ့ဝယ်ရမှာပါအဝါအခုကနတ်ပြာနဲ့အဝါနဲ့ဆက်ထားတာလေးရမယ်ရင်ဆိုင်ကလည်းဒီမှာအမလို့ဒီမှာကြည့်44 46နော် 46ကောင်းကောင်းဝတ်လို့ရတယ်အနက်ကလေးရမယ်ဆိုရင်အနက်ကလေးထောင်ပြလိုက်ပြမနဲ့ဝတ်ထားတာအဝါလေး9000ကျွဲနဲ့ရပါမယ်ဒါလေး8000ဟာလားတန်ကုန်းရှိတောင်းပြတယ်ခုနတောင်းဝင်နော်ခွန်ခွဲနဲ့ပြမယ်နော်ဒါလေးက6ခွဲ8ခွဲရှိပါတယ်ဒီဆက်ကောင်ကိုလည်းပြပေးပါလားမနေ့ကျောင်းသွားအပြပေးမယ်ပြပေးမယ်ခန္ဓာလေးဆောင်ပေးတီရှပ်ကောင်အစီဩပေါ်မှာလွယ်တယ်လွယ်တယ်ပြပေးမယ်နော်ခန္ဓာလေးအခုဒါလေးယူမယ်ဆိုပြပေးပါရှင်ဒါလေးခွန်ခွဲနဲ့ရပါမယ်ခုနတောင်းခွဲနဲ့နက်ပြရမယ်အနက်ရမယ်ရှင်ဒါလေးကြိုက်ရင်မှတ်ပေးပါဦးနော်မှတ်ပါရှင်တီရှပ်ပြပေးပါမယ်နော်ဘာကြာဧကရိတ်သားတွေဂရိတ်ဧသားတွေမကြမ်းကောင်းလိုက်တာမှပြောမယ်တွေ့လားညညပဲအနက်ကလေးရမယ်ဒီမှာအနက်ကလေးဝတ်ထားတယ်အပြာလေးရမယ်ရှင်ပြရင်9000ကျွဲပါနော်ရင်46ဒီလဲဝတ်လို့ရပါတယ်နော်စနေရရင်နေယူမယ်ရမယ်အဲ့ဒါကြီးမသိတော့နော်မနဲ့စနေတွေပါကြီးလဲမမှတ်မိတော့မှကြီးကြက်ဒါလေးပြရင်ရမယ်ရှင်အပြာလေးရမယ်အနက်လေးရမယ်နော်ပြရင်ဒါလေးမှန်ပြီပါ9000ကျွဲတမိလေးဒါလေးပြန်ဆိုက်ပြီရော့မြန်မြန်လေးသွားလိုက်မယ်နော်ဒီမှာလဲဒီနေ့ကတော်တော်တနားကြီးကနောက်ကြွားတယ်တက်ကြက်ကြရင်ဒါလေးတွေရပါမယ်ကြက်လေးကြံချိတ်ပြီပါမမကြီးပြီးရင်တင်ဖြည့်တွေရမယ်နော်တင်ဖြည့်ပေါင်းမိရမယ်4000နဲ့2000အရင်ဈေးတွေနဲ့ပဲပေးထားပါလေအရင်ဈေးတွေပါပဲရှင်ကဲဒီမှာပါကြည်ရင်လိုင်းပြောင်းသွားတယ်အမကြီးဒီမှာတို့ကဒီလိုဝေဖာသားဝေဖာသားနော်တီရှပ်ဝေဖာသားလေးပါရှင်နောက်ကအစိမ့်ဘုတ်လေးပြပါနောက်ကအစိမ့်ဘုတ်ကပဲမှလဲအော်ဒီအစိမ့်ဘုတ်လေးတစ်ထည်ပဲရတော့မယ်နော်အဲအဲ့ဒါလေးကဘယ်လောက်လဲသမီး24ဟဲ့လား2400တစ်ယောက်ပဲရတော့မယ်ရှင်ခုနကရှင်းမှာ3ယောက်ဝယ်သွားလိမ့်အနက်1ဆက်ယူမယ်တဲ့တိန်တော်ဟုတ်ပြီအနက်1ဆက်ရမယ်အပြာလေးရအောင်မယ်ရှင်အနက်1ဆက်ကသမီးအဲ့ဒါဟိုအိတ်ထဲမှာရှိသေးလားသမီးလေးရှိတော့အဲ့ဒါယင်46ဝယ်လို့ရတယ်နော်ပေါင်ပြ90လောက်ဒီကိုဝယ်လို့ရမယ်ကဲဒီမှာပါရှင်ဒါလေးကဒီမှာပါရှင်နက်ပြာလေးပဲရတော့မယ်နော်လူချင်းပြောပြပါနက်ပြာလေးဒီနေ့ discount တွေပါထည့်ပေးမယ်နော်မမတို့နည်းနည်းလောက် share ပေးပါဦးနော်အဖြူရောင်လေးရမယ်သမီးပေးတော့အရောင်လေးပေးတော့အဲဒီမှာပါရှင်ဒီမှာပါရှင်ခဏလေးပါနော်ကြောင်းသွားစရာရှိတယ်ဆိုလို့မနဲ့လဲမဟုတ်ရင်ကိုရောင်းနေကြရောင်းမလို့ပဲအဲ့လိုမျိုးတွေဖြစ်ဖြစ်သွားတော့နော်အယုတ်ကဝင်ပြပေးတယ်အယုတ်ကဝင်နဲ့အစ်ပရမင်းဒီအယုတ်ကဝင်တာဘယ်ဟာလဲသမီးတစ်ချက်ပြပေးတာခဏလေးနော်ရောက်ဒီမှာအသားအရင်ရမယ်ဈေးနှုန်းပြောသမီးခဲလေးရမယ်သူကအသားတီရှပ်သားမဟုတ်ဘူးရှင်တီရှပ်ကိုဒီလိုဝေဖာသားကောင်းဈေးလေးပြောမယ်2000နဲ့3000သူကပစ္စည်းကောင်းတယ်နော်သူကကြတော့ထိုင်ဝမ်မိတ်ထိုင်ဝမ်မိတ်အညိုရှက်တယ်အညိုတီရှပ်ယူမယ်ဒီမှာပါရှင်နော်ဒီအသားတော်လားအရန်ကောင်းတယ်အဲခဏလေးတိန်လွားတဲ့တီရှပ်အညိုတီရှပ်သမီးကားဝင်အသက်လေးဒီလိုကားဝင်အညိုကားဝင်သမီးလေးတိန်လွားပေးလိုက်အောင်နော်တိန်လွားရမယ်နောက်ကကြတော့ဗာလဲနော်တေးလေးနော်တေးလေးကကာကီတဲ့ကာကီကဒါပဲနော်အသက်လေးဒါပဲနော်အညိုလည်းဒါပဲကာကီလည်းဒါပဲစောနန်းတဝဲလည်းအညိုတဲ့သမီးလေးအညိုပေးရမယ်ပုံသွားပြီလားပုံသွားရပုံသွားရနောက်တစ်ပုံကြမှာယူနော်အသက်လေးဟိုကတိန်လွားလားမဟုတ်ပါဘူးဟုတ်တယ်တိန်လွားနောက်တစ်ပုံကြမှာယူတော့နော်ဘာမှဒီမှာဒီရောင်းရမယ်ဟာလားရထားလားနော်တေးလေးရစောနန်းတဝဲရအာကုန်ပြီနော်အညိုကကုန်သွားပြီရှင်ကျမမရင်ဆိုင်ကဘယ်လောက်ကြီးရလဲဆိုတော့သူကလေးမှာပါ48တဲ့နော်ရင်ဆိုင်က48အနက်ရမယ်နော်အနက်ရမယ်ခဲရမယ်ရှင်အဖြူရမယ်ခဲရမယ်ခဲလေးရမယ်လားချင်းရင်ဆိုင်48ရတဲ့48ဆို48သမားမိုးပန်းနဲ့နော်44လောက်ပဲဝတ်44လောက်ပဲဝတ်နော်ဒီမှာဘာလို့ပြောတာ46လောက်ဆိုရင်ဗိုက်ကြီးတွေပူနေမယ်လေနော်ဗိုက်ကြီးတွေပူနေမယ်တင်ကြီးတွေမောက်နေမယ်ဆိုမလာဘူးနော်
เอลวีดาบุชิดีล่ะเดบูมาโกวีเจเน่ดาบุดิอ่ะกงกงไว้เนาะตะมิเนาะบุกวีจันดีก็มาเจนน่ะฮาแม่ล่ะอ๋อฮาแม่ไปเจนมั้ยเดเอลวีไม่ชื่อฮาแม่ก็เล่มมวยอ๋องดิเนาะเดแกยะดิมาอนัตอนัตยะมั้ย2000เนี่ย4000มาฮัลโหลตะมิ23กับ24 23มาแกดิมาบาชิสโนลิมิงลาบาชิยอแคเลียบามั้ยโอเคอะพิวพิวเล่ไม่ใจ๋หูล่ะตอบอีล่ะดาลิไม่ใจ๋หูล่ะไม่ใจ๋ตะมี้ดาลิเปลี่ยนชิไปตะมี้เล่มีโซเลยโหบาจาลีณัฐะณัฐะอันนี้ลูกเว้ยบาจาลีชื่อดีล่ะตะมี้อะล่ะเอ๊ะๆโอเคชื่อดีล่ะพี่ยินถั่วลาออกมาดับบูပြောတာล่ะ23อ่ะဟုတ်တယ်ดับบูအင်းကြီးကလည်း23ခေါင်းဝင်ခေါင်းဝင်23ပြောဒီမှာဒါလေးရမယ်ရှင်ရင်းဆိုင်က तू 46လောက်ဒီဝေးလို့ရမယ်เนาะဒါလေးက2000กว่าဒါလေးကဟုတ်လားตะมี้2000กว่า2000กว่าခရင်ရောင်လေးရမယ်အပြာလေးရမယ်ရှင်ဘာကြပါဘာကြပါရှင်ဒါလေးอ่ะเนาะနောက်ကအယုတ်ကောင်ဝင်ပြပေးအဲ့ဒါအယုတ်ကောင်ဝင်လေးအခုပဲရောင်းတာလေဩဟိုကောင်ဝင်လားဒါလေးယူမစို့ပြောပြပါเนาะဒါလေးကရင်ဆိုင်46ထိရပါမယ်ဈေးနှုန်းလေးကဒါလေးက2000ကျွဲပါကြိုင်ဒါလေးမှတ်ပြပါဦးเนาะဘာကြလေးပါ तू ကဘာကြချီပွန်သားဘာကြပါเนาะချီပွန်သားဘာကြလေးပါအဲဒီမှာရောက်မလောက်ကလေးဒါလေးရရဒီမှာဒါလေးရမယ်နော်အပြာလေးရခရင်ရောင်လေးရအဆက်ဆက်ကလေးတွေနဲ့ဘာတွေပြပြပြီလဲဓမ္မသိန်းစင်ရေမနဲ့73ငါးတန်ချီချင်းသားကောင်ဝင်ရောင်းနေတာရောင်းနေတာဒါဖြစ်သွားတာအေဘရမေအယုတ်ကဟုတ်ဘူးယုတ်ကနော်သူအယုတ်ပေးတာလေအယုတ်မခုနယူပြီးသားဆိုခုနအဲ့အင်းကြီးယူပြီးသားဆိုကောင်ဝင်နှစ်ထည့်ရှိတာလေတိန်သွားအပြာလေးရမယ်နော်အသက်လေးမရင်46ကြီးရမယ်နော်ခရင်ရောင်လေးရမယ်။အမကျင်နေရမယ်။ကုန်ပြီ။နှစ်ထည်ပဲကျန်တော့တယ်။ယောက်ခဏဟာဦးလည်းပြပါဦးနဲ့ခဏနဲ့။အိဗရာမင်းအယုတ်ကောင်ဝင်ပေးပြီးသားလေ။ယောက်ဒါလေးကကြတော့အသက်လေးနံပါတ်ဘယ်လောက်ဖြစ်သွားလဲ14နံပါတ်14။နော်ဒါလေးစမယ်။ဩ15တဲ့။15ပြီးရှယ်ဝမ်းဆက်တွေပြပေးမယ်နော်။နံပါတ်15discount like လေးလည်းထည့်ပေးထားမယ်เนาะဒီနေ့ရနံပါတ်15ပါရှင်ကြိုင်ဒါလေးမှတ်ပေးပါထည့်ပြီးသားမသိလိုက်လို့တော့ဟုတ်ပြီရင်းဆိုင်က46မရှိတော့ဥမရဒါလေးကရင်းဆိုင်46တင်50ဈေးနှုန်းလေး13,500နဲ့500ချီချင်းသားပါရှင်ချီချင်းသားကဲဒီမှာဆိုဒါလေးကနံပါတ်14 15ဟလာနံပါတ်15ပါ15နံပါတ်15 13,500စာမန်းလို့ရပါပြီရှင်မနေ့ကြားညံ့ညံ့ပြီးရောင်းသွားပါမယ်နော်ရှယ်ဝမ်းဆက်ပြရတယ်ပြမယ်နော်ထိုင်ဝမ်းထိုင်ဝမ်းဝမ်းဆက်ပြပေးမယ်ပြီးရင်ကဲဒီဆိုဆို15ညင်းနေဒီပြီးလွှဲလိုက်မယ်တခုပြန်နေပြန်တော့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအားပေးပါဦးနော်ဒါလေးကနံပါတ်15မွားရီဝင်ရမယ်။နင်းနေဆိုရမယ်။နင်းနေဆိုရမယ်အဲ့ဒီတင်တင်ရပါလေ။ဓမ္မအေးတလုံးနဲ့ရပါရဲ့ရှင်။အမိဒါလေးကဓာတ်ဆိုင်တယ်။ဓမ္မတင်တင်ကြရပါလေ။မြန်မာလူတင်တင်ကြလူတင်လိမ့်ဆောက်ဖို့နှစ်ပိုင်းသာပေးပါနော်။ရင်ဆိုင်48ဈေးနှုန်းလေး2000กว่าဒီဒီဇိုင်းလေးရအောင်မယ်ဒီဒီဇိုင်းလေးအသားရောင်ရမယ်ရင်48ပါเนาะမမတင်တင်ကြရင်ဝတ်တာယူမယ်တဲ့ရထားတယ်เนาะအေးတလုံးနဲ့လည်းရထားတယ်เนาะဒါလေးက2000กว่าဒါလေးက13,500နဲ့500ဒါကရင်48ဒါကရင်46ဒီမှာအသားရောင်ရမယ်ခဲပြားလေးရမယ်အပြားလေးစိမ့်လေးရမယ်အဖြူလေးရမယ်ဈေးနှုန်းလေးက2000กว่าဒါက2000กว่าဒါက13,500เนาะ2000ခွဲရင်48ကြိုက်တယ်ဆိုရင်2ခွဲအသား2ခွဲအပြာ2ခွဲအစိမ်း2ခွဲအဖြူလို့ရေးပြီနော်
เดี๋ยวจ่ายแม่ไม่บังนี่မျိုးတော့15တဲ့လေဒီတီတီတဲ့15တဲ့ဒါကလေကုန်ပြီလားကုန်ပြီလေတယောက်ရပြီတယောက်ရအောင်မယ်တဲ့လေဒီတီတီလာရပါရှင်အဲ့ဒီမျိုးတော့လာရပါလေไส้ซ่ามาจีบ้านลูกบางเลยล่ะพี่ล่ะไส้ซ่ามาจีบ้านลูกไม่ปะบ่อูเบร้องอ่ะปะให้ล่ะร้องอะเต้ยเบร้องอ่ะปะให้ล่ะร้องย่อดาเลีย16 16นัมเบอร์16มาเลยนี่สู้ยาได้บาเลยชิ่ยักกองอญูยิน44ย่ายอยู่มั้ยย่าได้เนาะอญูไม่ชื่อดอกล่ะอ๋อเมียอ่ะที่บอกสู้ตั้วฉึกยังอ่ะตะมี้อ่ะแลไอ้สู้อ่ะอญูไปแล้วนี่อ่าว่า21นี่ผิวเด้ผิวๆอ่ะ27ไม่ใช่หูเนาะ2000กว่า2000กว่า2500อ่ะอะผิวอ่ะดิมะม่าผิวๆ2000กว่าเนาะมะม่าแท้ไลน์ยาบาเลยชิถ้านัมเบอร์16ป่ะนัมเบอร์16มะม่าแท้ไลน์15ยาครับบาเลยไลน์ไม่กล้าอูแล้วโอเคရှင်ดาลีอ่ะนัมเบอร์16ผิดตัวบาบิยิน46ป่ะยิน46ติ50นัมเบอร์16ไม้เอกงว้าบิโกเล16ก็ซะบิ16โทรได้ยาบาเลยมาบาရှင်อป่วนเล้เมียเอาปะไปได้ฉี่จีนดาเนาะนัมเบอร์16บาရှင်นัมเบอร์16บาลูจีนดาลิแม่ไปบ่าวเนาะมาชิสุยะละมันหน่วยเด้ไปหาแล้วရှင်มองว่าติเซ่ตา44ยาละยาเด้ลูกยาเด้ลูกไลน์นี่จ้าจ้ามันเนาะดาเบ้เลยตุ๊ญ่าတော့อ้าดิไม่ရှိတော့ยะဒီมาดาลิอ่ะนัมเบอร์นี่คว้าอยู่ว่าพี่ว่านี่คว้าอยู่ตะมี้อะไรไปนี่คว้าอยู่ยาบาเลยเนาะยินไส้48บานี่คว้าอยู่อ่ะอะไรเลยพี่ยินวุบอย่างมั้ยเนาะอย่างเล็กๆสิดีเด้มานะมาตะมี้อะไรละก่มมีล่ะไม่ก่มได้หูเนาะโหมาสิเด้เอ้ยอะไรยาวมั้ยเนาะพี่ยินยาเมียเปลี่ยนยาไปเด้ยีมัวหอบพี่ชิงเงินๆนี่คว้าอยู่เด้อะไรเงินๆล่ะคนน่ะแม่นน่ะพี่อยู่เนาะนี่คว้าอยู่ยาวมั้ยยาวมั้ยอะไรวุยาวไปมั้ยเนาะด่าพี่ลินินฉีดตาวันเสร็จดิป่ะล่ะเด้ลินินฉีดตาวันเสร็จก็อโตล่ะไม่ติดชื่อเด้มานะมาติดล่ะอโตนี่ปะไปมั้ยเนาะนี่ปะไปมั้ยเดี๋ยวดิมาดาลีอ่ะนัมเบอร์16นัมเบอร์16น่ะอะไรนี่อยู่ลาแก่เหรอตะมี้ล่ะหมูเลยตะมี้อ่ะโอ้อ่ะไปอยู่ลาแก่อันนี้ยาวมั้ยน่ะปုံลงยาวมั้ยเก๋ไม่ใจเย็นมุล่ะตัวโตอ่ะแหละ16เนาะเดี๋ยวดาลีอ่ะนัมเบอร์19นัมเบอร์19နံပါတ်19ကြိုက်ဒါလေးမှတ်ပြီနံပါတ်19ခြိချင်းသားနော်နံပါတ်19ဈေးနှုန်းလေးက13,500လိုင်းမကောင်းတော့ဝယ်မရဘူးဟုတ်ပါတော့ကြည့်ကြရင်လည်းမှတ်ပြီညနာလေးဟိုမှာအညိုစင်လေးပေးပါလားအန်ဒီလို့အညိုစည်းလေးအညိုစည်းအေးအညိုစည်းမပေးတာပါရည်ရတယ်မသိနော်ပြရတယ်ပြရတယ်အေးအဲ့တစည်းပါဖောက်အကုန်မဖောက်တာလို့ခုနကနံပါတ်ဘယ်လောက်ဖြစ်သွားကြီးလဲမသိဘူးနော်ကိုလေးက19နဲ့ကိုလေးက19တန့်တီတာ19 19နည်းနည်းပဲရတာမထင်နဲ့ညာ19လေးကနည်းနည်းလေးပဲနော်နည်းနည်းလေးပဲကိုလေးရမယ်တန့်တီတာရမယ်ယူမယ်ဆိုမှတ်ပေးပါအောင်နောက်တစ်ယောက်ရအောင်တစ်ယောက်ပဲရတာမယ်နော်19ကနောက်တစ်ယောက်ပဲရမယ်တစ်ယောက်ယူပေးပါအောင်ရှင်တစ်ယောက်ရပါအောင်မယ်တစ်ယောက်ပဲရပါတော့13,500ပါရှင်စကတ်ဘော်ဒီဖိရှိလားတဲ့ရှိတယ်ရှင်မရောက်အားသေးလို့เนาะဝေဝေအောင်ဆက်ခွန်ရော့ပုံပြီဝေဝေအောင်ဆက်ခွန်ဒီရဲ့ဒါလေးက18ပါဒါလေးက18လက်ကားမရှိဘူးမကြီးလက်ကားမရှိဘူးအဝိုင်းလေတော့ဟုတ်တယ်18ရောင်းမယ်เนาะအရောင်းလှတယ်เนาะမောင်လေးမောင်လေးမောက်က18ရရသေးလားသမီးခုနကလေဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးမောက်တာမောက်ဟုတ်ပါ19လားမောက်က19နဲ့ရမယ်ရမယ်အဲ့အဲ့ဆိုကေးတွယ်စိုးစိုး18 19လားမရှိဘူး18 18 18 18 18 not daily 18 19မောက်ကမရတော့ဘူးမောက်ကမရတော့ဘူးနော်မောက်ကမရတော့ဘူးနော်မနော်တေးလေးရမယ်နော်ကြီးတွယ်ဆိုးဆိုးရမယ်နော်18
ए တလုံး28မပါရှိလက်ကားမရှိဘူးရှိလက်ကားမရှိဘူးဒါတင်နေကြရမယ်မတင်နေကြရမယ်လိုင်းမကောင်းပါနဲ့ဟုတ်ကဲ့ရှင်ကဲကြိုက်မှန်ပေးလို့ရပါတယ်နော်မပါရှိနံပါတ်28အစင်လေးကရောင်လေးရောက်လာတယ်မကြည့်မဆနိုလေး13,500ယင်46တင်50ကဲယူမဆူမှတ်ပေးပါအောင်နော်ကဲယူမဆူမှတ်ပေးပါအောင်ဒါလေးနံပါတ်18ချူးနင်းနဲ့ချူးနင်းရမယ်အဲ့တော့တက်ရောက်ဝဲရတော့မယ်တက်ရောက်ဝဲရတော့မယ်နော်နံပါတ်18ကလေးတက်ရောက်ဝဲရတော့မယ်ရှင်သမီးရတယ်အဆုံးထိမပြုတ်နဲ့အန်ဒီလေးပါအန်ဒီလေးတို့လှန်ချလိုက်ရှယ်ဝမ်းဆက်တယ်လာမယ်မမခိုင်လေးခိုင်ဝမ်းဝမ်းဆက်ပြပေးမယ်နော်အဲဘိုက်ကလေးပါပေါ့ကနေနော်18ဝမ်းဝမ်းပြပြအော်လောက်နံပါတ်19ဒါလေးကနံပါတ်19ဝိယူရကုံဝါယူမမမမတင်ကြီးလာဒါလေးယူလိုက်တော့နံပါတ်19နံပါတ်19ပါ။ကိုလေး19ရမယ်။အမမချုံးလိုက်ရပါမယ်ရှင်။ပန်းလေးကဘလောက်လဲတဲ့။မရှင်းလိုက်ရမယ်နော်။ကိုလေးရတယ်ကိုလေးကိုပေးထားပြီးသား။မအေးလိုက်ရတယ်တဘာဝလည်းရတယ်။အေးလိုက်ရပါတယ်။ချိန်ထားတယ်တဲ့ပန်းလေးကဆိုလာပဲလား။ပန်းလေးကဘလောက်လဲတဲ့ချိန်ထားတယ်ပန်းလေးကပန်းလေးကြီးပဲချိန်ထားသူကဒေနေရတယ်ပြောပြီးနော်။ဟုတ်ဝေဝေအောင်ရှင်းနေရတယ်ဝေအောင်ရတယ်တင်ကြီးလာရတယ်အော်ပေးထားရနော်ရတဲ့လူတွေကေကေနိုင်ရမယ်ကုန်ပြီနော်ရှင်းဆန်းလို့ရမယ်ယင်44ဝတ်လို့ရတယ်နော်ယင်44ဝတ်လို့ရတယ်ရှင်းနေရမယ်ကုန်ပါပြီရှင်းရှင်းဆန်းလို့ရနည်းနည်းရပါတယ်ဆိုင်လာယူလို့မရပါဘူးရှင်ဆိုင်လာယူလို့မရပါဘူးဂလီအဲ့ဒါလက်ခံပေးပါနော်ရော့ဒါလေးကနံပါတ်ဘယ်လောက်လဲ20နံပါတ်20နံပါတ်20ပါ20ပြီးရင်တော့မနော်ဒီပြင်ကရောင်းတော့မယ်နော်ဒါဆက်မရောင်းတော့ဘူးနော်20လူချင်းမှတ်ပေးပါဦးနံပါတ်20သမီးဒီဘက်ကဘယ်လောက်လဲဒီဘက်ကဘယ်လောက်လဲအဲ2တန်း2တန်းဟိုကအလဲဘယ်လောက်လဲချွန်ချွန်အဲဒီဘက်က2000နဲ့ပိတ်ဖောက်ကလေးရနော်ဟိုဘက်က18500အလေကတယောက်ပဲရမယ်18500ဟိုဘက်ကဘယ်လောက်လဲ2000ပဲတဲ့ပန်းဘေးကကော်လန်နဲ့ပန်းဘေးကကော်လန်ပန်းဘေးကကော်လန်ဈေးကြီးတယ်သူက BKK မိတ်ကိုဒီလိုအသားအဲကြောင့် BKK မိတ်တက်ဈေးကြီးတယ်လို့ဒီလိုအသားကိုအဲ့ဒီဥစ္စာလေးသမီးတစ်ချက်ပြပြီလားရေးဆိုင်သူက46တယောက်ပဲရမှာအဲ့ဒါရှော့ပေးမယ်ဒါလေးကတက်ရောက်ပဲရမယ်အဲယင်46မကောက်ဘူးတော့ယင်48 50ရှိတယ်ဒါလေးတိုင်းပေးမယ်နော်လိုချင်လို့ရှိရင်ဒါလေးကို2000အတိနေရမယ်သူကလေ BKK မိတ်သူကမန်မန် BKK မိတ်ကိုသူကပစ္စည်းအကောင်းစားအခုဒါတွေကလေ2000ကွာ3000ဖြစ်နေပြီနော်ဘာဖြစ်လို့ဈေးကိုကြီးတာသူကဈေးကိုကြီးတဲ့အသားရောသမီးတစ်တိုင်းပဲဒီလိုအသားပဲနော်သူက BKK မိတ်ကိုဒါလေးကနံပါတ်ဘယ်လောက်ဖြစ်သွားပြီသမီး20လူချင်း20မှတ်ပြီပါ2000ကော်လန်ရင50တဲ့ရင50နော်2000ကော်လန်ရင50သူကဈေးကိုကြီးတာပစ္စည်းကောင်းတာမရှိတော့ဦးမအိုက်တထဲပဲရှိတယ်ဒါလေးရမယ်ဒါလေးယူ13,500ဒါလေးအတန်ဆုံးပဲဒါလေးယူမစုံမှတ်ပြီပါနောက်ကဒေါနာစိတ်ပြပေးတယ်ဒီကဘောတော့ရှေ့ရရောင်းရမှာလားနောက်ကဒေါနာစိတ်နဲ့အဲ့မှာအိုက်ဝတာဝန်ပြပေးလိုက်ပြပေးမယ်အဲ့ဒါရောင်းပေးမယ်အဲ့2000ကွယ်ယင်48အဖေရခရဟုတ်လားသမီး48ဟုတ်လား48 2000ကွယ်ခဏယူမယ်နော် BKK မရတော့ပါဘူးရှင် BKK ကမရှိတော့တယ်လေရှာပေးမယ်နော်မနော် BKK ကလီမနော်မ1ဆက်တည်းရှိတယ်ရှာပေးမယ်ပြီးရင်ကဲဒါလေးယူမယ်ဆိုမှတ်ပေးဦးနံပါတ် 20ဟုတ်လားပြခိုင်းတာအေးရလားမနော်လည်းမသိလို့ပါသေးရောင်းစရာအများကြီးရှိတယ်အမတို့
ထိုင်ဝမ်နေရောင်းရမလားအပေါ်ဝတ်တွေရောင်းရမလားနောက်ကစပုတ်ချက်ကောင်းအနက်ပြပေးတယ်ကဲအဲ့ဒါအနက်ပြပေးတယ်2000နဲ့အပေါ်3000နဲ့3000ဟော2000နဲ့3000နဲ့23 23ကြိုင်နေယူပြီးနံပါတ်20ဒါလေးက2000နဲ့3000ရင်ဆိုင်က48ရော့48ပေးမယ်ဟိုအလောက်ပေးရမယ်နော်ချီဝါစကလေအပေါ်ကရင်46လောက်ရတယ်44လောက်ရတယ်အောက်ကကြတော့ခါ40နဲ့2လောက်ပဲရှိတယ်နော်အာလိုချင်လဲဆိုပေါင်135 140လောက်ပဲရမယ်နော်ရက်ဒါလေးဝတ်ပြမယ်ချူလေးရမယ်ခဲလေးရမယ်23 तू ကဝေဖာသားတီရှပ်သားမဟုတ်ဘူးနော်အာအေးတဲ့သားအေးတဲ့ဝေဖာသားဟန်ဒန်တို့နော်ဂျော်ဒန်တို့လို့အဲ့ဒီမှာလာတဲ့အသားမျိုးကဲကြိုက်တယ်ဆိုဒါလေးမှတ်ပေးအနက်ကလေးရမယ်အဖြူလေးရမယ်ခဲလေးရမယ်2000နဲ့300023ပါကြိုက်မှတ်ပါဦးနော်ကိုလေးကအနက်တဲ့သမီးလေးအနက်ရင်42ဝတ်လို့ရတယ်နော်အသက်လေးဝတ်လို့ရတယ်ရှင်မနဲ့ရင်36နော်42လည်းဝတ်လို့ရတယ်44လည်းဝတ်လို့ရတယ်မ44လောက်ဒီပဲဝတ်နော်48ရှိတယ်သူကကြက်ကြက်ထုတ်လို့ကြီးဝတ်ရမှာမဟုတ်ဘူးပေါ့ပေါ့ရဲရလေးဝတ်ရတာဟန်ဝန်ကောင်းဝင်ပြပေးပြပေးမယ်နော်ကဲကြိုက်ရင်ဒါလေးယူပေးနော်တီရှပ်သားထင်လို့ပါတီရှပ်သားထက်ပိုကောင်းတယ်လေတီရှပ်သားလိုချင်တီရှပ်သားရှိတယ်ပြပေးလိုက်အောင်သမီးတီရှပ်ကောင်းဝင်လေးပြပေးလိုက်အောင်ရှယ်လေးတွေပြပေးပါတဲ့အေးဟုတ်ပြီမဒါလေးဒီဒီသားပဲလေဒီသားပဲတော့ခက်ဆက်တယ်လေဒါဘယ်လောက်လဲ22ဒါလေးက22တဲ့ဒါလေးက2000ပြပေးလိုက်အောင်သူတီရှပ်သားဒါကတီရှပ်သားကိုစိုက်ကြည့်ပစ္စည်းအကောင်းစားနော်သူလည်းဘီကီကီမိတ်ပဲဒီမှာသူကကြတော့2000ကျွဲ2000ကျွဲသူက2000ကျွဲနော်ရအောင်မလားမရတော့မရတော့ရှိတယ်ဒါလေးလည်းပြန်ချိတ်ပြုံး23ဟောဘာပါလိမ့်မယ်တမီဘယ်တော့ကောင်းဝင်ဟမ်ဒါတော့ဘောင်းပြီနှစ်တန်းကိုတန်းဘာရောင်လေးရှိသေးလဲတဲ့တင်းတင်းရတမီနှစ်တန်းကိုတန်းဘာရောင်လေးရှိသေးလဲတဲ့အမီလေးဒါလေးပြင်အန်ဒီလေးဖျောက်ပေးဖျောက်ကောင်းပြီလားဟိုမှာလေးအစီးရှိတယ်လေသမီးဟောအစီးဟုတ်ပြီကဲကျမဒီရောင်ဝတ်ပြမယ်ဘဝမတူရသမီးဒါလေးခဏကင်ပြီပြရဒီမှာ2000ကျော်ရင်48ဟို2000ကျော်ရအောင်မလေးအကွက်စင်နေရလေးရအောင်နော်ကြိုင်မှန်ပြီပါရနတောင်းခွဲဒီမှာတားရမယ်တီရှပ်တဲ့သင်းသင်းရမနော်တီရှပ်မရောက်သေးသေးလေးတီရှပ်ကရမနော်တီရှပ်တို့ရှက်တို့ပါလေရောင်းခဲ့တယ်ညဒီမှာစိမ့်လေးရမယ်ယင်48နော်ယင်48ဈေးနှုန်းလေးက2000ခွဲအစိမ့်ရမယ်အပြားလေးရမယ်အသားလေးရမယ်အသားလေးရမယ်နော်အရှိရလည်းဒီမှာပါနော်ခြေစလုံးတော့ကပြရင်ဒါလေးရပါမယ်ရှင်2000ကျွဲပါယူမဆိုပြောပြပါအောင်ရှင်မနော်တားရအောင်ခဲလေးခဲပြလေးအမေစိတ်ကောင်းတယ်ဟိုဝါလေးလည်းလာတယ်လေဟိုဝါကိုကြိုက်လားအနောက်ကချယ်ရီရောင်လေးလေကြိုက်ပြောပြီနော်ကြိုက်ပြပြီးမယ်မကြိုက်တော့ကျွန်မဒီပြရရောင်းတော့မယ်နော်သမီးဟိုဥစားအပြရောင်ယူသွားပြီလားဝါဆက်လေးဝါဆက်လေးအပြဘာကြလေ7000 9000ကျွဲနဲ့အော်ပြဒါရှိသေးတယ်နော်အိတ်ထဲမှာရှိသေးတယ်ရှိတယ်အန်ဒီလေးတွေ့တယ်မနေ့ကအော်အေးချိတ်တယ်လားလူခဏလေးနော်ခုနတီရှပ်ကောင်းဝင်တယ်ငါပြပြီးပြီလေမချုံမမြင်အသားရမယ်နော်နောက်ကအကွက်ချယ်ရီမဆန္ဒဆိုအကွက်ပေးလိုက်အောင်အကွက်လည်းရောင်းပေးမယ်အကွက်ကျန်သေးတယ်အကွက်ချယ်ရီရှိသေးတယ်အယောင်အကွက်ကအယောင်ပြမယ်ยิน48ซีนุ้งนี่2000กว่าเลย
မှအေးတယ်နော်သူ့အသားလေးကအေးတယ်ကဲဒါလေးပြပေးပါမယ်အဖြူရောင်ရမယ်ဒီအပွက်ထဲကနော်မိုက်လိုအောင်ရမယ်မနော်ဝတ်ထားတာကချယ်ရီရောင်ရမယ်အနက်ရောင်ရမယ်ဒီလုံးလေး2000ကွယ်ရင်48ပဲနော်ဘာသားလေးလဲအေးတယ်မှအေးတယ်အေးတယ်ဒီမှာနော်မမအုပ်ကျိုးရမယ်။ကဲဒါလေးကြိုက်မှန်ပြီပါအောင်။အိတ်ကလည်းနှစ်ဖက်။ကျဲသီးကအဆုံးထိတက်နော်။မနဲ့ကျဲသီးမတက်တာလို့။မရှုပါမင်းအသားရတာပါလေရှင်။ရဒီထဲမှာ။မမ။ကွန်းသွေးရောင်လေးရအောင်မယ်။ရှူရောင်ရမယ်။ဝှက်ထားတာချယ်ရီရောင်။ဒီမှာဒီမှာမိုင်လိုရောင်ရမယ်။မိုင်လိုရောင်ရမယ်။အနက်ရမယ်။ရင်54တော်တာပေါ့အမရင်48ရှိတယ်ရင်48ရှိတယ်ဈေးနှုန်းလေးက2500နော်တိတ်လေးကအကွက်ချယ်ဒီရတယ်နော်ခဲရအောင်မယ်2000ကွယ်အကွက်အစိမ့်မရှိဘူးလေ2000ကွယ်မှာအစိမ့်မပါဘူးဒါအယောင်ကုန်ပဲဒါအယောင်ကုန်ပဲဒီမှာခဲရမယ်ခဲခဲနော်တိတ်လေးရတယ်သစင်ကြီးကြီးရတယ်နော်ကဲကြာရင်မှန်ပေးဦးဒီမှာကြည့်အနက်အနေကိုကလေဟွန်းဆန္နာဆိုချယ်ဒီဒီမှာလေးအန်ဒီလေးကချယ်ဒီဆန္နာဆိုပါရမှာသင်္ကေတလို့တော့တိတိလို့မရတော့ဟဲ့တော့ဒီမိတ်ကက်ရအောင်ပေါ့ဒီအော်ချယ်ဒီကဒီတယောက်ပဲရမယ်တဲ့ဆန္နာဆိုတယောက်ပဲမဆန္နာဆိုရမယ်တဲ့ကဲရောအဲ့ဒါကျွန်မမိုင်လိုလေးဝတ်ပြမယ်နော်မိုင်လိုလေးဝတ်ပြမယ်ရောမိုင်လိုလေးဝတ်ပြမယ်ရသမီးမပြုတ်နဲ့မပြုတ်နဲ့တော့ရဒီမှာမိုင်လိုလေးဒီမိုင်လိုလေးဝတ်ပြမယ်ဘုဆန်နဲ့လေဘုဆန်နဲ့ရှင်အမေအယောင်လေးတစ်ချက်ပြလိုက်ပါဦး။အောက်ကျိုးလေးရမယ်၊ရှူလေးရမယ်၊အနက်လေးရမယ်၊ခဲပြားလေးရမယ်။ကဲကြိုင်ဒါလေး။အသားလေးကောင်းလိုက်ကြတယ်။ကောင်းတယ်နော်။အသားရန်ကောင်းတယ်ဒါလေးက။မမချယ်ရီကိုကိုရေကျေးဇူးရမ်းတင်ပါတယ်နော်။အဲ့လိုပြောပေးလို့အေးလဲအေးတယ်ဒီကအသားလေးရန်ကောင်းတယ်ချစ်စရာလေး။ကဲကြရင်ဒါလေးကမိုင်လိုပဲရပါမယ်ရှင်မိုင်လိုလေးရမယ်နော်ဟုတ်တယ်ဒါလေးလေးရပါတယ်ဒါလေးတစ်ချက်ပြပေးမယ်ဒါလေးကလေရင်ဆိုင်40နဲ့4ရင်ဆိုင်40လေးတစ်ချက်တိုင်းပါသမီးရယ်နော်ဒေးလေးကချယ်ရီမရရင်မိုင်လိုတဲ့ကျေးဇူးတင်ပါတယ်နော်ဒါမိုင်လိုလေးကဲကြရင်မှန်ပေးပါအောင်ရှင်အသားလေးကအေးပါတယ်နော်အေးပါတယ်ရှင်ချီကောင်းစားလေးတွေပါဈေးနှုန်းလေးက2000ကျွဲပါရှင်ဟမ်ဩရင်ဆိုင်46ရင်46ဒါလေးလေမနဲ့ဟိုအနဲ့ပြပါမယ်ရှင်32တန်ပါ32တန်လေးပါ3000အတိနဲ့တက်ရောက်ပဲရမယ်ရင်46ပစ္စည်းအကောင်းစားနော်3000အတိနဲ့တက်ရောက်ပဲရမယ်ရှင်နော်ဒါလေးခဲပြားတဲ့နန်းချယ်ရီချယ်ရီခဲပြားလေးရတယ်ခဲပြားလေးကတက်ရောက်ပဲရမယ်နော်အဲ့ဒါကွန်းသွေးလေးရအောင်မရှင်မနဲ့ဝတ်ထားတဲ့မိုင်လိုလေးရအောင်ဒါလေးလိုချင်3000အတိနဲ့ရပါမယ်ရှင်ဒါလေးကအချီအကောင်းစားလေးပါပစ္စည်းအကောင်းစားလေးတွေ့လားဖြူလေးရင်46ဖြူလေးတက်ရောက်ပဲရမယ်3000နဲ့ရမယ်32တန်ပါနော်တက်ရောက်ဝဲရမှာမဟုတ်လို့ဒါလေးကဒါလေးကဘယ်လောက်လဲအနက်ယူ2000ဝဲတန်းဝဲအနက်တည်းဒီမှာအနက်ဒါလေးကဒါလေးက16500နဲ့ယူပါရှင်ဒါလေးကရင်ဆိုင်48ရှိပါတယ်ရင်ဆိုင်48တေချာလေးတိုင်းပြပါလားငါသမီး48နော်ရုပ်စာအဖြူလေးနဲ့ကွန်းသွေးရောင်လေးရအောင်မယ်ဒါကရင်48 16500နဲ့နှစ်ယောက်ရပါမယ်ရှင်တင်အကားကြီးရင်48တင်အကားကြီးနော်ဒါလေးပဲရတော့မယ်နော်ကြိုက်နှစ်ယောက်ရမယ်ရှင်အသားအရန်ကောင်းတယ်165နှစ်ယောက်ရမယ်ရှင်ရနောက်တစ်ယောက်ရအောင်မယ်အရန်တန်တာတွေရောင်းပေးထားတယ်အရန်တန်တာနော်မတို့လိုင်းမကောင်းမကြည့်ရလို့စိုက်မလာဝယ်လဲရပါတယ်နော်မနေ့တနေ့တာတက်ရပါဖိတ်တယ်ရှင်ရဒီမှာပါရင်းကောင်ဝင်48ရှိတယ်ရောင်းပေးမယ်မမတိတိပြေဆုံးမတ်ရှ်မေရမယ်ရောင်းပေးမယ်နော်165မတ်ရှ်မေရတယ်ကုန်ပြီမနေ့ပြန်လိုက်မှလဲအဲ့လိုမျိုးဈေးတွေချချပြီးရောင်းပေးပါမယ်နော်အများကြီးမရှိဘူးဆိုမနဲ့ဈေးတွေချပေးမယ်။ကဲဒါလေးလိုချင်တယ်ဆိုပြောပေးပါအောင်ရှင်။မရှိတော့ဘူးရှင်ကုန်ပြီ။ကုန်ပြီကုန်ပြီအဲ့လိုမျိုးရောင်းပေးအောင်မယ်နော်။ကဲအဖြူလေးယူမယ်ဆိုမှတ်ပေးပါ။မရှိတော့လို့ပါရှင်။ရောက်အုတ်ကွန်းသွေးရောင်လေးယူမယ်ဆိုပြောပေးပါရှင်။အယောင်ရချင်တယ်ဗမာလဲ24500တန်း။ဘယ်ဟာလဲရင်24500ဆိုင်ပုံသားကိုရှေ့ရတယ်ဒီစိတ်နဲ့။မှတ်မိတော့ဘူး။မမှတ်မိတော့ဘူး။ခဏလေးနော်မမပြီးရင်ရောင်းပေးမယ်။ဒါလေးလိုချင်ရောင်းမယ်နော်။165တော့မရှိတော့လို့ခဏဆောင်ပါရှင်။သမီးဒါလေးကစာရီမတက်ဘူးတဲ့အမလီမွန်တက်တယ်နော်သမီးဒါလေးကပဲဈေးလေ38 38ဆိုရောင်းဖို့အဆင်မပြေသေးဘူးနော်
အခုလောလောဆယ်လို့မရတော့ပါဘူးရှင်ကဲရအဲ့ဒါကဲခဏလေးခဏလေးသမီးမကြဲအန်ဒီလေးပြဒါချိတ်မယ်လေဒါချိတ်မယ်ဒါလေးကချိတ်မယ်ဒါလေးကဘယ်နှစ်ထည်လဲနှစ်ထည်ပဲပြန်လာလားတစ်ထည်စီပြန်နေရော့ဒါလေးတွေကရင်ဆိုင်က48အဝါလေးရမယ်နော်ဒီပန်းလေးရမယ်2,300လည်းပဲပေးမယ်25တစ်ထည်စီပဲပြန်လို့23နဲ့ရမယ်ရှင်ယူမဆိုပြပေးဘောင်းမီနဲ့ဝမ်ဆက်လေးတွေရှိတယ်ရှိတယ်နော်ရောင်းပေးမယ်နော်ဟောင်းမီနဲ့ဝမ်ဆက်အသားရှယ်ကောင်းထိုင်ဝမ်မက်ကိုရောင်းပေးမယ်။ရော့ဒါလေးယူမှာဆိုရင်ပြောပြပါ။ရင်းဆက်က48အဝါ2,300နဲ့ပေးမယ်။2,000ရှော့ပေးတယ်။နော်23အဝါရမယ်ရှင်။23ပန်းရမယ်။မနော်တစ်ချက်ပြောပြပါတစ်ယောက်စီပဲရမယ်။ဟုတ်မလား။23အဝါ23ပန်း။ကွန်းသွေးတဲ့အိမ်က။ကွန်းသွေးရကွန်းနာ။ကွန်းသွေးဒီမှာပေးလိုက်အစီးတဲ့။အေးတစ်လုံးနဲ့ကွန်းသွေးရရနော်။2,000ခွဲတယ်။မနော်ဒါလေးက23နဲ့ပေးထားတယ်ရှင်။လူချင်းရင်48ပါ။23ပန်းလေးရချယ်ရီလေးရမယ်23အဝါလေးရမယ်เนาะကြိုက်မှန်ပြီเนาะဒါလေးပဲရမယ်သူဒါလေးကိုနှစ်စိတ်ပြီးတယ်အမအေးရပါလေရှင်ဟာပါလေဒါနေပေးပေးခွန်သွေးမယူတဲ့အဖြူယူမယ်တဲ့ဘယ်မရှိတော့မလားအဖြူရမယ်เนาะအေးရဟုတ်ပြီပေးမယ်ရော့ဒီမှာဒါလေးတွေယူမှာဆိုပြောပေးမအနက်လေးရမယ်နီညိုလေးရမယ်ဩဒီအနက်ကလေးဒီအနက်ကလေးယူမယ်ဆိုလို့ရှိရင်မနဲ့ဒါလေးလေးချော့ပေးမယ်ဒါလေးရလေးရင်းဆိုင်48ကို2ယောက်ရမယ်တစ်ချက်ပြပေးမယ်နော်အေးငါတော့မောတော့မှာနော်ဒီနေ့တော့သွားပြီဟိုကသမီးထိုင်ဝမ်ဝမ်းဆက်ရောင်းတော့မယ်နော်ထိုင်ဝမ်ဝမ်းဆက်ဝမ်းဆက်ဝမ်းဆက်အဲ့ဒါတွေမဟုတ်တော့ဘူးနော်အဲ့ဒါတွေဥပ္ပါကိုပို့ဥပ္ပါကိုတစ်ခါတည်းပို့ပြီးတော့သမီးဒါလေးရင်းဆိုင်တိုင်းမိအနီလေးကိုဒါလေးချော့ပေးမယ်မနဲ့ဟုတ်တယ်အဲ့ဒါမျိုးအနက်ကလေးရင်ဆိုင်ကဘယ်လောက်လဲသမီးဟမ်ဒီမှာဒီမှာဒါလေးနှစ်တောင်းနဲ့နဲ့ပေးမယ်နှစ်ယောက်ပဲရမယ်မရှိဘူးအတူတူပဲခုနရောင်းနေတဲ့အသားတွေပဲနော်သူ့ပုံစံနဲ့ဒီလိုမျိုးလေးဒါလေးကမနဲ့နှစ်တောင်းနဲ့ပဲပေးမယ်ရင်46ကို46ကိုနှစ်တောင်းအနက်နှစ်ယောက်ပဲရမယ်ရှင်ကြည့်ရင်တော့ယူပေးလိုက်နော်ဒီမှာပါတင်းအကိုင်းတင်းအကိုင်းဒီပုံလေးအိတ်ကလေးနှစ်ဖက်ပါမယ်အိတ်ကလေးနှစ်ဖက်ပါမယ်နော်နှစ်တောင်းအနက်နှစ်ယောက်ရပါမယ်ကလေးအဲ့ပေးဒါကရင်48ဒီအသားကြီးပဲစိုက်ဖုံအသားကြီးစိုက်ဖုံအသားကြီးပါရှင်ဒီမှာ AU အသားစိုက်ဖုံအသားဒီအသားပဲနော်အဲ့ဒါလေးဟာယူမဆိုလို့ရှိရင်ဒါလေးရင်ဆိုင်48နှစ်တောင်းခွဲကိုအနက်ကလေးတစ်ယောက်ပဲရမယ်နော်ရဒါလေးကြိုက်ရင်မှတ်ပေးပိတ်ပါအောင်တဲ့ချိတ်တာရောင်းပေးပါလားမနဲ့ရောင်းပေးမယ်မမနိုင်မနဲ့ရောင်းပေးမယ်နော်ငွက်ခဏလေးမနဲ့ဒါလေးဂါဝင်လေးအနက်2,000အောင်မှ2ယောက်ရမယ်နော်ငွက်စောကလေးရတယ်ကြောက်ဒါလေးက2,000ခွဲ2,000ခွဲရင်း48နော်အနက်ကလေး2,000ခွဲ1ယောက်ရမယ်နီညို1ယောက်ရမယ်နော်အနက်2,000ခွဲနီညို2,000ခွဲဒါလေးရမယ်နော်ကြိုက်ဒါလေးမှန်ပေးပါနော်ရင်းဆိုင်က48ပါရတပိလေးရဒါလေးချေဟိုအစိမ်းစက်ကအောက်ကအတွဲလေးပြပါအာဒီအောက်ကဟာဟာလေးဟာဟာလေးအေးလိုက်ခဲမကြည့်ပါနဲ့စိုင်လိုက်လားဟဲ့လားတဲ့အားရှိစရာတွေ့လားကိုဖောက်တဲ့ဒီရွယ်တွေပါပဲဆိုမှပဲလိုက်လိုက်လားဒီရွယ်တွေပဲအစိမ်းပေးပါလားပါသားလေတဲ့ဒီသားလေးเนาะမြင်အောင်လို့အေးတယ်အေးပါတယ်เนาะဒီသားလေးကဲရဒီမှာဒါလေးလေးရင်ဆိုင်က48ပဲအစိမ့်လေးဒါလေး2,000ခွဲကိုအစိမ့်ရမယ်အုပ်ချိုးရမယ်เนาะနှစ်ယောက်ပဲရှိမယ်ဒါလေးကအစိမ့်နဲ့အုပ်ချိုးနဲ့စိုက်ကြီးအကြီးတွေเนาะအိုပါကြီးတွေအနက်25မမဆန်းဆန်းမြင်ခွနာဟာလေးသမီးလေးမဟုတ်ဘူးချိတ်လိုက်တဲ့ဟာလေးလားအဲ့အဲ့ဝမ်းစက်ကဒီနေ့ရောင်းမယ်ဟာရှိတယ်။ကြားတယ်အသေးတို့တော်တယ်။ထိုင်ဝမ်နေ။ထိုင်ဝမ်နေဝတ်ပြမယ်နော်။ဝတ်ပြရင်သာကြည့်ပြီးတော့မှယူတော့။မဆန်းဆန်းမြင်အနက်25ပေးလိုက်ပြီနော်။ဒါလေးကအစိမ့်25။အာရင်50တယ်ရင်50နော်25သူအိုပါကြီးတွေ။ဟိုကကွန်းသွေးရမယ်နော်25။
ကြိုင်မှန်ပြီပါမနေ့နောက်တစ်မြုပ်ပြတော့မယ်နော်ဒါကြိုင်မှန်ပြီအမချိတ်ထားလိုက်တော့ဒါလေးချိတ်ထားတော့ရောင်းရင်ပါသွားအောင်လို့ရပြီတမိဝမ်းဆက်တမိဘာဆိုင်ကိုပေးမှလဲအရင်ဆုံးသူကဆိုင်တင်နေလေဆိုင်တင်နေဖိုက်စေအရင်ပေးလိုက်နော်မနေ့အကြီးကနေစရောင်းသွားမယ်နော်ဖိုက်စေရင်ဆိုင်ကိုတိုင်းပေးပြီးပေးသမီးလေးပေးဈေးနှုန်းပြောကဲဒါလေးတိုက်နေဈေးပြောမှရမယ်ကြာပြီအစည်းတွေခွဲလိုက်လို့အဲဒါလောက်လဲ18500ဈေးလေးက18500ဒီဝမ်းဆက်ထိုင်ဝမ်းမိတ်အသားအရန်ကောင်းတယ်နော်အသားအရန်ကောင်းတယ်စိုက်မလာဝဲတဲ့အမတွေကကင်ကြည့်လိုက်အသားလေးရလीအရန်ကောင်းတယ်တမူးသားမျိုးလေးကြာဒီမှာဒီဥစ္စာကဖိုးအိတ်စေဆိုတော့စိုက်အကြီးဆုံးပဲဟမ်ဖိုက်အိတ်စေဒါဖိုက်အိတ်စေနော်သူကအရှိမအိတ်ကလေးတစ်ဖက်ပါမယ်18500ထိုင်ဝမ်မိတ်ပါဒါထိုင်ဝမ်မိတ်နော်စိုက်ကဒီမှာမနေ့တစ်ချက်ပြောတတင်းကောင်းဝင်ရောင်းမိမယ်နော်ရှိတာလေးရောင်းမိမယ်ဒီမှာဒီမှာစိုက်ကတော့ဒီမှာဒါကဖိုက်အိတ်စေအကြီးဆုံးပဲနော်ဒါအကြီးဆုံးပဲရင်48တဲ့အကြီးဆုံးကနေစရောင်းပေးတယ်ဘယ်စိုက်ကိုယူယူဈေးရတော့အတူတူပဲကိုလေးကဝိယူကဖိုက်အိတ်စေနော်ရင်48နော်အတင်ဘလောက်လဲသမီးတင်တိုင်းပေးလိုက်တင်တိုင်းပေးလိုက်ပါအောင်18500ခါလဲ48တဲ့ကိုလေးရဒါလေးရမယ်တစ်နံပါတ်1ကလေးပါကဲမနေ့မှအိတ်ကလေးနဲ့နော်သူကအရှိမအိတ်ကလေးတစ်လုံးနဲ့ဟမ်တင်54ဒါပြီးရင်မနေ့ဟိုကရောက်မယ်နော်ခါဝင်လေးတွေရောက်မယ်နော်ဘာကြာလေးတွေကဲရောဒီမှာဒါလေးဒီမှာဆိုဒါ5 80တဲတူတော်တယ်လေး5 80ယူကဲအဲ့ဆိုဒါလေးရနံပါတ်1ပါနံပါတ်1အစိမ့်နေပေးဦးတယ်ဟုတ်ပြီအနီနော်18500အနီကေလူမိုင်းရအများကြီးမရှိဘူးရှင်မမဖြူဖြူရမယ်ရှင်မမဖြူဖြူရမယ်ပြီးရင်ဒီမှာအနက်အစိမ့်လေးနော်အနက်အစိမ့်လေးရမယ်နော်ဒါနံပါတ်1ပြီးမှပြောပေးနော်အနီလေးရမယ်ရှင်အနီလေးကဲဒီမှာအသေးလေးမှတ်ပေးအသားအရန်ကောင်းတယ်စပန့်တက်ပိုကောင်းတယ်နော်သူ့အသားလေးကမနေ့ထောက်ပတ်ဒီသားလေးပြပေးမယ်မပြရသေးနော်မွားကန်းကောင်းပြီးရင်ပြပေးမယ်ကဲဒါလေးယူမစုံမဲ့ပေးပါ18500ယင်48ကဲကြရင်မဲ့ပေးနော်ရဒါလေးကနံပါတ်3ဒါလေးကနံပါတ်318500ယင်48ကိုနော်နံပါတ်3ဒါလေးကနံပါတ်1မမတို့မဲ့ပေးပါအောင်နော်နံပါတ်1ခဏလေးတမီးဒါလေးကနံပါတ်3တရီ80တိုင်းပေးပါတရီ80တတ်ရောင်းပေးမယ်ခဏနေဒါအခု580စတာไซด์ดิ280ดิရှိมั้ย280ดิရှိมั้ยရှင်จี้နေလို့မှတ်မယ်ဆိုရင်ไจ่ตาอยู่ไซด์ကအခု580အကြီးဆုံးပဲ5 4 3 2เนาะ54ပတ်မယ်ရှင်ပတ်မယ်ရှင်ကဲဒါလေးနံပါတ်1ပါเนาะနံပါတ်1ပါရှင်ဒါလေးကနံပါတ်2ပါရှင်48ပါเนาะဒါလေးကနံပါတ်3ပါဒါလေးကနံပါတ်4ပါရှင်ကြိုင်ဒါလေးမှတ်ပြီเนาะနံပါတ်4အင်ကြီးကတင်ဘယ်လောက်ရှိလဲအင်ကြီးကတင်တယ်။အော်အင်ကြီးတိုင်းပေးမယ်နော်။ရင်ကတော့48သမီးအင်ကြီးတိုင်းပေးတယ်တင်။သူက48လောက်ပဲပေါ့။နော်။ဟိုကတကယ်လို့များတင်မမမက4တဲ့။အော်4 3 4အဖြူ4။အဲနောက်ထပ်မမချုံမာမြင့်4တင်50တဲ့အသက်လေးတင်50တဲ့အင်ကြီးကနော်။မမမရမယ်မချုံမာမြင့်ရမယ်ကဲယူမဆုံမှတ်ပေးအောင်ရှင်မှတ်ပေးအောင်ရှင်ဒါလေးက4ဒါလေးက3 3နော်သူကအဖြူသူကအနီပေါ့နော်3ဒါလေးက2ဝှထတာ1ကြာရင်မှတ်ပေးနော်ရင်ဆိုင်က48အဲ့ဒါလေးကအနက်အမိရောလား4 580ပဲလားဟုတ်တယ်ရဒါလေးကနံပါတ်5နံပါတ်5နော်ဒါလေးကနံပါတ်5 5 4 52ရိုက်52ကပြီးမှယူနော်မှနော်52ကဒီပြင်ဆိုင်အာဒါကကျတော့580ယင်48 580 480ဆိုယင်46 380ဆိုယင်54အာ42ဆိုယင် 280ယူနော်မမမောက 280ယူ280အာ280ထဲမှာဒီရောင်ပါလို့လားအဖြူရောင်ပါလို့လားအဲ့ site တွေနဲ့ရောင်းရတယ်ကျွန်မတော်တော်စိတ်ညစ်တာပါတယ်မမမောက42 site ကိုယူမှလားအမအဲ့ဆို280ပေးမလို့မမမိုးရေအဖြူကိုလေနော်
ใจเดียวสมัครไปเนาะว่าสบายมีดูบ้องไซจีโลเจเน่เด้ดูบ้องเราไม่ชิวจะมามาว่าสบายไซจีอ่ะโอ้ดูอบอไปสิไหมปองเต้าวะปองเต้าวะยามไหมเนาะพี่ลูกชิ้นยามไปไหมเนาะอะคุณดาลี่ยามไหมใจเนาะมันไปวายเลยนี่เด้เด้อ๋อฮู้บีอ่ะสูบวุฒิดาลี่อ่ะดิลิซ่าชอบไปเนี่ยมาชูมาเมียเบสเซนเลี้ยวอยู่มาเลยมาชูมาเมียเลี้ยวโอ้ฮู้บีเลี้ยวโอ้ขนาดนี้ผิวเลี้ยวโอ้ฮะ46ဆိုတော့တမီ40ပေါ့40ရမယ်เนาะဒေါ်စိုးစိုးဝင်က9อยู่မယ်တဲ့ဒါခုရောင်းနေတာက580ပါเนาะဒေါ်စိုးစိုးဝင်ကဒီဥစ္စာเนาะတမီ580အဲ့ဒါမစိုက်တင်နေမရောင်းကိုမရောင်းကြည့်ဦးဘာကြပေါင်းမရှိသေးလားမနဲ့ရှိသေးတယ်အညိုကဘာကြပေါင်းမရတစ်ထည့်နဲ့ထည့်ပဲရှိတော့မယ်เนาะကျမမကဲကြိုက်ရင်ဒါလေးမှန်ပေးပါအဝိုင်းလည်းနေကြည့်ရတာအားမရဘူးတဲ့ဟုတ်ပြီဒါလေးရဲ့နံပါတ်9ပါရှင်ဒါလေးရနံပါတ်4ပါနော်ရင်းဆိုင်က48ပါရှင်နံပါတ်4နော်580လိုချင်ကိုလိုချင်တဲ့ site ကလေးနဲ့အယောင်လေးနဲ့ပြောပေးနော်ဒါလေးရနံပါတ်3ပါနော်ဒါလေးရနံပါတ်2ပါဒါလေးရနံပါတ်1ပါရှင်ကြိုက်ရင်ဒါလေးမှန်ပြီနော်မလိုချင်တဲ့ site ကလေးနဲ့ပြောပေးနံပါတ်ကလေးနဲ့နော် site ကလေးနဲ့နံပါတ်လေးနဲ့ပြောပေးနော်အဲ့ဒါ discount ပေးထားတာ9000နဲ့အဲ့ဒါ10000ခွဲရှိတယ်အဲ့ဒါ duty unit တွေချီချင်းတာအကောင်းစားတွေအခုထပ်တောင်းမတင်နိုင်တော့ဘူးဈေးတွေအရန်အမြောက်နေလို့ကြိုက်ရင်အဲ့ဒါလူချင်းရောင်းရောင်းမယ်စိတ်လျော်ကဲခဏလေးပါအခုဒါလေးကလူချင်းနေဆိုရင်ကျွန်မပြောပြပါနော်ပြောပြပါရောင်းရတာဒါကြတော့နည်းနည်းလေးစိတ်ရှုပ်ပါလေနော်480 580မတို့လူချင်းနဲ့စိုက်ကလေးပြောပြနော်သမီးအရှုပ်သွားပြီတွက်လားဒါလေးအဆိုပြန်သိမ့်ပြီအနီလေးပြန်သိမ့်ပြီလားမောင်ကိုလေးပါးစားကြံပေးထားပါလိမ့်မယ်အတော်မဘူးအရှိပါနော်အရှိပါနော်အေးတလုံးနဲ့ငားတယ်သမီးငားငားငားအဲ့ဒါလေးဟုတ်တယ်ငားကိုမမအေးကဘာဆိုင်လဲမနှုတ်ဘူးတဲ့အယောင်နဲ့ size 40ရှိလားတဲ့နံပါတ်1အယောင်က size 40တော့မရှိဘူးနော်မမမို့42ပဲရမယ်နော်42ရမယ်ဘောင်းမီလေးတာလေးရောက်မယ်နော်တစ်ထည့်9500နဲ့မရှိဘူးမနှမဒီမှာမအေးကပါးစားပေးထား70ပဲရမယ်အမဒါကလေကျမတို့ယူလို့ပဲပြောလိုက်မှရမယ်နော်အမတို့အစင်ယူနေအမတို့မိမမဟုတ်ဘောင်းမီယူ9500ယူလို့ပဲပြောလိုက်ပါဒီမှာဘောင်းမီအပေါ်ထဲအရှိပါလားတဲ့ခဏလေးနော်ရှိကြတော့အကုန်ရောင်းပေးမယ်ဒီမှာသမီးဘောင်းမီခါဆိုင်တစ်ချက်တိုင်းပေးလိုက်9500ယူချီချင်းသားတမင်လျှော့ပေးတာနော်ပြောသမီးစိုက်ဒီတိုင်းပေးရောက်ဘောင်းမီယူလို့ပြောပေးရင်9500နဲ့နော်အရှိပါအရှိရောတိုင်းပေးခါလည်းတိုင်းပေးရောက်ဒီမှာအကွက်ကြီး9500နော်ကြိုက်မှန်ပေးပါကြရမှာခါ46ခါ46တင်အနက်နော်ဒီမှာအနက်ကကြိုက်တယ်ဆိုတော့ချွတ်ချွတ်40တဲ့သမီးရဲ့46တင်နံပါတ်5ကိုလေဒီနံပါတ်5ကိုဟုတ်လားခဏလေးနော်ဘာသာပြပေးဖို့မလွယ်သေးလို့မခဏစခါ46တင်50 9500နော်လူချင်းပြောပြပါ9500ဘောင်းမီရအရှိနော်ဘောင်းမီအရှိဒီမှာရကြရင်ဒါလေးဟိုပါပဲရမယ်70ပဲရှိတယ်ကျမမလက်ကြံလေးမို့လို့နော်9500ပါနော်ကြရင်မှတ်ပြီနော်ချီချီသားတွေပါလိုင်းမကောင်မမနီနီယမင်္ဂလာပါရှင်ဘောင်းမီလေးတစ်ချက်မန်းစောက်ပေးနေတယ်နော်မမတို့ဘောင်းမီလေးလိုချင်မှတ်ပေးပါຕົງແດຢູ່ມາຊໍມາຊູຊູຕົງນັ້ນເບີ3ຫ້າເບີ3ຫ້າໂຕວ່າໄດ້ທີ່ເມື່ອກີ້ອັນນີ້ຕິກາດາຍາມມາມີຢູ່ດາລີ້ອັນແລະອະກົ່ງເປ່ງແດບ້າມີຕົງແດແດເມເມຊູຍໍເມເມຊູມາຕະມາອັນແລະກွက်ລີ້ຫີແທ້ໄປໄລແມ່ຍໍອະນັກກွက်ລີ້ຍແအနီဝက်လေးရဲ့ခရမ်းလေးရဲ့ထည့်ပြလိုက်မယ်နော်မမမေမေသူရေသုံးတယ်60တဲ့မှာနံပါတ်3ရောင်မပါဘူးမပါဘူးတဲ့မပါဘူးတဲ့နော်မာဗာလဲချမ်းမြေကျော်ကတမီ580ကိုအဖြူယူမယ်တဲ့ရှိလား580ခုန580ရမယ်နော်ဈေးနှုန်းလေးက18500အေးတလုံးလေးကလေနံပါတ်5ကို44တဲ့မေမေသူကမနော်ဒီမှာသုံးတယ်နော်မမအားရလေးပေးလိုက်ရောမေမေသူသုံးတယ်ကဲယူမလို့ရှိရင်ပြောပြအောင်ဘောင်းမီရမနမလေးกว่าลิ9แท้จ้างมั้ย2แท้สัก9500เด้2แท้เด้อ๋อ9500 2แท้เด้ไปตะมีไปอู9500 2แท้เด้ช
ချိုချိုကကြိုက်တာထည့်လိုက်ညီမတဲ့အေးကြိုက်ကြတော့မရှိဘူးယောနှစ်ထဲကဘာတူလဲဆိုတော့ဆန္နာဆိုးမမအပြကွက်လေးရဲ့အဝါကွက်လေးရဲ့ထည့်ပြလိုက်မယ်နော်ယောမမဆန္နာဆိုးကနှစ်ထဲဆန္နာဆိုးဆိုးနန်းတော်ကဖိုးကြီးစဲကိုတုံးတယ်တဲ့အကွက်တဲ့ဘာပြောမှန်းမသိဘူးပပဝင်တုံးတယ်ယူဘောင်းပြီနော်ယောအသက်လေးဒီမှာဒီရောင်လေးရမယ်ဒီရောင်လေးရမယ်ဒီရောင်လေးရမယ်နော်ယောပပဝင်တုံးတယ်30သမား9000ဈေးနဲ့ပေးမယ်နော်နှစ်ထည်သမားကတော့1000ကျွဲပဲနော်1000ငါဘယ်လောက်1000ဘယ်လောက်150 150တဲ့ရဒီမှာဒီနှစ်ယောက်နှစ်ထည်ပဲကြံတော့မယ်နော်ကြံ့ရင်ယူပေးဒီနှစ်ထည်လိုချင်တယ်ဆိုမှတ်ပေးဦးနော်ဖိုးကြီးစဲအကွက်ပေါင်းပြီတဲ့ဘာစွမ်းနှတဲ့ဝယ်မနောက်နဲ့ဖိုးကြီးစဲမဟုတ်ဘူးဒါကနော်ယူမယ်ဆိုဒါလေး55 30တဲ့မရှိတော့ဘူးမနော်နှစ်ထည်ပဲရှိတော့မယ်နှစ်ထည်ပဲရှိတော့မယ်နှစ်ထဲကျန်တာယူလို့ပြောပြီနော်အရှိနော်နှစ်ထဲကျန်တာယူလို့ပြောပြီရှင်အဲ့နှစ်ထဲပဲကျန်တော့တယ်ကုန်ပြီရှင်သမီးအဲ့ဒါတွေရောင်းရတာအဆင်မပြေဘူးနော်ခါလေးရေးအေးရင်လိန်လေးရောင်းအောင်မယ်ရင်လိန်အစည်းရလာဖို့ကြားထဲမှာမမတန်တန်မြေနှစ်ထဲတဲ့မမတန်တန်မြေကိုပေးလိုက်တော့ဟုတ်တယ်တာကဲရမနော်ကုန်းမီမမတို့ရေမမတို့ကျေးဇူးရမ်းနေပါတယ်နော်ဒါလေးရောင်းပေးမယ်ရှိတော့ဦးနော်ဘောင်းမီကပြီးရောင်းပေးဦးမယ်ဘောင်းမီတွေဈေးချပေးမယ်နော်ခဏနေအစည်းတွေမနော်တော့ချလာအောင်မယ်ယူလို့တယ်ကဲယူလို့ဘာမှမရတော့ဦးငါသေးရေးသေးရေးတဲ့ဘာရောင်းနေမှန်းကိုမသိတော့တာလေကဲဒီမှာဒီဝမ်းဆက်ရောင်းတော့မယ်လို့နော်ဒီဝါဆက်လေးရောင်းပြီးတော့မရှင်။ဟောင်းမလေး။လာမလာနော်။ကြည့်ဒီမှာတော့ဒါရောင်းမယ်။ပေါင်190လောက်ကြီးရမယ်နော်။ရော့ဒါလေး။သမီးဒါဘယ်လောက်တန်လဲ။မေ့သွားပြီဈေး။စက်ခွန်900။19500ချယ်ရီရောင်းလေးရမယ်နော်။ယူမယ်ဆိုမှန်ပေက AU 1ဆက်အသားမျိုး။ AU သားမျိုး။ AU ကဘယ်လောက်ဖြစ်သွားလဲ။3000ဆို4000။ AU 1ဆက်ဆို4000ဖြစ်သွားပြီနော်။ကဲဒါလေးယူမယ်ဆိုမှန်ပေ။ဒါလေးက19500ချယ်ရီရောင်းရမယ်။အဝါရောင်းလေးရမယ်။အဝါရောင်လေးရမယ်နော်အဝါလည်းဘောင်းမီအဝါလေးနဲ့ခဲလေးရမယ်ခဲလေးရမယ်နော်မမီရမှာဆိုလို့နော်ဒီမှာဒီမှာဒါလေးရောင်းနေဒါလက်ဖေးရောင်လေးအနက်ရှိသေးတယ်လေသမီးဒါလက်ဖေးရောင်လေးနော်ဘာကြပြပါအောင်မကြီးလိုင်းကောင်းတော့ပြမယ်ရှင်ခဏလေးစောင့်ပါအောင်ရှင်ခဏလေးခဏလေးเนาะအမအနဲ့လေး19500ဝမ်းဆက်တစုံစက်ခွန်900ကဲဒီမှာနှစ်ခန်းညောင်လေးဒါနှစ်ခန်းညောင်လေးညော့ဒီမှာဒါလေးကနီညိုညောင်လေးဘောင်းမီ30ရှိတာတဲ့မရှိတော့ဘူးမမကုန်သွားပြီယူသွားပြီเนาะတဲ့ကဲဒီမှာပါရှင်ဒါလေးလိုချင်တယ်ဆိုပြောပြပါဒါကဘောင်းမီရဲ့ဒီညောင်လေးเนาะဒီမှာဒီမှာဒီညောင်လေးတွေပဲဘောင်းမီတွေကကြိုင်ဒါလေးမှန်ပြီเนาะမှန်တော့ဒါလေးမှန်ပြီမဒါလီမမ်ပဲကဲကြိုင်ဒါလေးစက်ခွန်900ပါရှင်လက်ကြံလေးဒါလက်ကြံလေးနော်ကြိုင်ဒါလေးမမ်ပဲဒီကဒီမှာနီညိုဒီမှာဒီမှာဒါလေးကဟိုကနှစ်ခန်းညောင်အနက်လက်ဖေးညောင်ခဲညောင်ဒါဆိုခဲနေနော်ဒါလေးကအဝါကြိုက်ရဆိုဒါလေးမမ်ပဲနော်19500ပါရှင်ဟုတ်ကဲ့ပါမမမိုးဝတ်တန်ကျေးဇူးရမ်းတင်ပါတယ်မမတဲမဝင်ဝီယူ19500ချယ်ရီရောင်လေးနော်ဒါလေးကရေးဆိုင်ကဘယ်လောက်ရသမီးဟမ်48တဲ့မရေးဆိုင်48ဘောင်းမီဆိုင်ပြောပေးတဲ့အာဖြူဖြူကလက်ဖေးရောင်တဲ့ချိုးဆက်ကခဲနီညိုငပိတဲ့ခဲရဲ့နီညိုငပိရဲ့ချိုးဆက်နီညိုနောက်ခဏလေးနော်ချယ်ရီကိုကိုကနှစ်ခန်းနီတဲ့ချယ်ရီကိုကိုကနှစ်ခန်းနီဒါလေးရှိလားအောက်မှာမရှိရင်ပေးမယ်နော်ခဏလေးခဏလေးခဏလေးမားတို့ရေးမန့်နေရအရန်တက်နေပြီရနှစ်ခန်းနီဒီမှာဘောင်းမီနဲ့ပေးလိုက်ဆန္နာဆိုးကနီညိုတဲ့ရလားဆန္နာဆိုးနီညိုဒေါ်တီတီမေကဝှက်ထားတာယူမယ်ဒေါ်တီတီမေဝှက်ထားတာရမယ်နော်သစင်ကိကိကလက်ဖေးရအောင်
သစင်ကိကိလက်ဖေးရောင်ရမယ်เนาะဒီမှာဒီမှာလက်ဖေးရောင်ဂျပန်ဇာကနီညိုနဲ့အနက်ယူမယ်တခဏလေးရှင်သစင်ကိကိလက်ဖေးရောင်ဂျပန်ဇာနီညိုနဲ့အနက်ရမယ်เนาะနီညိုနဲ့အနက်ရသေးတယ်နီညိုပေးရမှာလားကြောက်နီညိုအနောက်ကတဲ့နက်ပြအဝါလေးဘယ်လောက်လဲ8000နဲ့ပေးထားတယ်ဟမ်8000ခွဲ့เนาะ8000ခွဲ့နဲ့ပေးထားတယ်အဲ့ဘာကြောင့်ဝမ်းဆက်ကြံ့ယူဒလီစိုက်စင်စာခဲနေအသားစင်စာခဲနေအသားတဲ့ရောက်ခဲရမယ်ခဲနေလက်ဖေးပေါ့နော်ရောက်ခဲနေလက်ဖေးကြည်ပွင့်ရနီညိုနဲ့နှက်ခန်းနေမမတခုမှမရှိတော့ဘူးလက်ဖေးရအောင်မရမယ်နော်စင်စာပဲရလိုက်တယ်နော်မမကြည်ပွင့်ရမရတော့ဘူးနော်ခဲရအောင်မဟုတ်ဘူးလေနီညိုနဲ့နှက်ခန်းနေရဲ့နီညိုနဲ့နှက်ခန်းနေတခြားမှမရှိတော့ဘူးမရှိတော့ဘူးနော်မနက်မှဒီမှာအနက်ရမယ်မမ KN9 ကနီညိုနဲ့ခဲခဲရောရလားခဲပဲရမယ်နီညိုမရတော့ဘူးနော်ခဲနဲ့အသားဆက်တဲ့သင်စားကခဲနဲ့အသားဆက်တာလားသင်စားခဲနဲ့အသားဆိုမဟုတ်ဘူးသမီး तू ကခဲနဲ့အသားဆက်တာလားနော်သင်စားကြည်ဝင်းကနီညိုနဲ့နှက်ခန်းနေရကေအန်နီညိုနဲ့ခဲတဲ့ရှိလားမရှိတော့ဘူးကေအန်ခဲပဲရတယ်ကေအန်တော့ထွေးထွေးဆိုကဝိယူတဲ့ဝိယူနော်တော့ခင်ထွေးထွေးဆိုနော်သမီးခင်ထွေးထွေးဆိုထေးထေးဝင်းကခဲခဲရှိတာပုံပြီแค่กုံว่ะพี่เด้อ AAC ละเพ่ยามั้ยดอ AAC ยามั้ยดอ AAC ละเพ่ยามั้ยมะม่าดอ AAC แค่ยาดีล่ะไม่ยาดอกเนาะมะม่าอนักยามั้ยษานีทุ่งอนักษานีทุ่งอนักยามั้ยเชอรี่โกโก้อเซ้งยามั้ยเชอรี่โกโก้อเซ้งยามั้ยษานีทุ่งอ่ะอนักยาเลยเนาะရိုးရရဲဘေဘီနော်ကဲအဲ့ဆိုယူမဲ့အသေးတွေပြောပေးအနက်ရမယ်အဝါရအောင်မယ်ရှင်အဝါရမယ်ချယ်ရီရမယ်ခဲမရှိတော့ဘူးအဝါရမယ်အဝါလေးမနဲ့တစ်ချက်ဝတ်ပြမယ်နော်လက်ဖေးရောင်ရအောင်မယ်လက်ဖေးရောင်လေးရအောင်အနက်ရအောင်မယ်ရှင်ရလက်ဖေးရအဝါရမယ်နော်အဝါလေးဝတ်ပြအောင်မယ်လှတယ်အဝါအတန်းလက်ဖေးရလက်ဖေးရောင်ပါမမထီထီဝင်းအဝါရပါတယ်အစိမ့်လိုချင်းနဲ့ဘာမှမပြပေးပါတဲ့ကဲရောမရှမ်းလေးလားအာမဟုတ်ပါဘူးမရှင်းလဲရဒီမှာအစိမ့်ပါဘူးနော်ကြိုင်ဒါလေးမှန်ပြီနော်ရဒီမှာဒါလေးကလက်ဖေးရောင်ဒီဘက်ရေ KN9 ရဟောလက်ဖေးရောင်မရှင်းမမ KN9 ရတယ်နော်ဒိုင်းကကြီးလို့ကိုမရတာတဲ့ကဲဘယ်လိုလုပ်ပြရမလဲရအနက်ရမယ်နက်ကုန်ပြီအဝါရမယ်လက်ဖေးရောင်ရမယ်အစိမ့်ရမယ်အစိမ့်လေးရအောင်နော်စိမ့်လေးရအောင်ရင်38ရရတာဗောမနဲ့ရင်36ဝတ်ပြတာလေနော်မန်းရလေးရပါလေရှင်ကဲအဝါလေးပေးကြပါအောင်ချယ်ရီလေးချယ်ရီလေးရအောင်မလို့အစိမ့်အဲ့မှာတော့ကုန်ပြီရဒီမှာစိုးစိုးဝတ်ယူတဲ့ရဝတ်ယူမနဲ့အစိမ့်ကိုအနက်နဲ့လဲပေးပါတဲ့လဲပေးကြမရှိတော့ဘူးနော်မနော်မလို့ချင်းကန်ဆယ်လိုက်နော်မချယ်ရီကိုကိုရေမရှိတော့ဘူးနော်လဲပေးကြကုန်ပြီဖရီးတွေပဲလားတဲ့ဟုတ်ကဲ့ရှင်ကြရအဝါရမယ်လက်ဖေးရမယ်ကုန်ပြီရှင်းသင်စားပေးထားတဲ့ခဲနဲ့အသားဆက်တာနော်အစိမ့်ပြကုန်သွားပြီရှင်းကုန်သွားပြီရဒီမှာလိုင်းကကြည့်မရဖြစ်နေတယ်တဲ့ကဲဘယ်လိုလုပ်ကြမလို့ရအဝါလေးဝတ်ပြထားပါတယ်ရှင်အဝါလေးမမသင်စားဖယ်ပေးရလိုက်တယ်နော်မမသင်စားဟုတ်ကဲ့ပါရှင်ကဲကျေးဇူးတင်ပါတယ်မမကြီးလိုက်ရှိနေစကားပြောလို့လည်းမရအဝါလေးရမယ်နော်ကြက်အဝါကြိုက်တယ်ဆိုဒါလေးမှတ်ပေးပါဦးအဝါရောင်ရမယ်လက်ဖေးရောင်ရမယ်18500ကြက်ကုန်ကန်ပြီးပါပြီရှင်ဒါလေးလိုချင်တယ်ဆိုမှတ်ပေးပါဦးကြက်ကြိုက်ဒါလေးလက်ဖေးရောင်ရမယ်အဝါရမယ်ရှင်လက်ဖေးရသေးတယ်မရှင်းလေကြိုက်တစ်ချက်လောက်မှတ်ပေးပါဒီ2ရောင်ပဲရတော့မယ်ဝိထတာရယ်ကင်ထားတာရယ်2ရောင်ကြိုက်ရင်မှန်ပေးပါရသေးလားမေးတာနော်သမီးဩရပြီတပည့်ယူရောက်ပြီကြဲအဲ့ဒါချိတ်ရတယ်ယူလိုက်မယ်ဘောင်းမီနဲ့ဆိုမယူတဲ့ဩအဲ့ဒါဆိုရတယ်လေအင်ဂျီပဲအမ19500ပေးလိုက်လीတန်နေတန်နေနော်ပြန်ထုတ်လိုက်စိုးစိုးထုတ်ရလားလွယ်လားသမီးဒါရှင်ရှုပ်လို့ရဒီမှာလက်ဖေးเนาะဒီမှာအဝါ
ကဲကြိုက်တယ်ဆိုဒါလေးမှတ်ပြီနော်ရင်းဆိုင်က48တိရမယ်မရင်းဆိုင်48တိရပါမယ်အမတ်ဘာနဲ့ထဲရလိုက်တယ်ဇာနီထိုးကနှစ်ထဲလောက်ရတယ်တင်းနေအစိမ့်ရဲ့အနဲ့ရတယ်နော်တီဟာချီဝမ်းဆက်တို့ပါတာပါတယ်ချီသားဝမ်းဆက်တို့ပါတယ်နော်ကဲခဏလေးချီသားဝမ်းဆက်အတူလေးရောင်းပေးမယ်လောက်တယ်ဖြစ်နေတာကျဲအမ်แกตะมี้ดิทีหน้าอกั่วคลิปไปหยอกว่ะเลยอืมนวยๆแต่ละเพ่อยู่มั้ยแต่เพ่ยังมั้ยนี่ยิง50ดิยังไม่อยู่มั้ยเนาะเอาป่ะเนี่ยงาตะมี้เอ๋ยทีมาอกั่วคลิปถ่ายได้เบยหยอกว่ะเลยบ้องมีโดนะวันซะอกั่วคลิปนี่ยังมาเอสักกว่างาเนี่ยบายังยาได้เลยแต่อวาเว้ยเชอรี่เอ๋ยมันน่ะวิ่งได้เชอรี่อ่ะอวาเอ๋ยยามั้ยไอ้2แท้เว้ยจันเนาะแต่ไม่ชื่อดอกยินไซก์48คณะซะคณะซะเดี๋ยวยังตาย้อมไปมั้ยดีวันเสร็จเลยตีนพี่อย่างเล็บไปป่ะเอ๊ะตีนพี่อ่ะเตะเลยอต้าเนี่ยอเน่ไปสิล่ะดิเดี๋ยวดีวันเสร็จก็เลยย้อมไปมั้ยตะชั่ววุบไปมั้ยเนาะดาลิยังตามันเนี่ย1,300ไปไปเดี๋ยวดาลีแกมาม่าซันๆอีเดี๋ยวดิมาดาลีดีอสินเจ้าวันเสร็จดิดิมาเนาะดิโลอตาลีเนาะเอ้เดตาลีโหบาแล้ววาตาลีวาตาวันเสร็จดิ73มาไปบาใช่ไงดาลีวาตาวันเสร็จดิอสินดิ9,300ไซค์กะได้อจีเนาะปองแก่เนี่ย50 60ยัดบาเดรู้จินะสุดาลีแม่ไปบาชิบาจาเดขณะนี้เนาะดาลี1,300วันเสร็จตะซงลงมา6,500ไปจ่ายมั้ยရှင်บ้ามี6,500เอ็งดิ6,500ไปจ่ายบามั้ยรู้จริงดาลี่แม่ไปบ่าวเนาะ73อยู่แต่มา2เนี่ยมั้ยရှင်ตะหยอกไปยามั้ยเนาะมาชิวมันน่ะมาเล็ดจั่นเผ็ดเล็ดจั่นเผ็ดพี่เองบ้ามีโดเนี่ยย้อมไปมั้ยเนาะมาดิแห่อย่างงาตะมี้ดิดอเอซีเด73อยู่แต่แกดอเอซีมันน่ะชิดาไปไล่ดอมั้ยเนาะမမကုန်းနာတော့မရှိဘူးတထည့်စီပဲမနေ့မှနှစ်စုံမရှိဘူးတော့ရော့ .a c ဒါလေးထည့်ပေးလိုက်ပါတယ်နော်ဒါလေးထည့်ပေးလိုက်မယ်ဝမ်းဆက်နော်ဒါလေးကိုရော့ဒီမှာဝမ်းဆက်ကလေးထည့်ပေးလိုက်မယ် .a c ရတယ်ကုန်သွားပြီမရှိတော့ဘူးနော်နှစ်စုံမရှိလို့ပါရှင်နောက်လူတွေကလူချင်းနောက်မှကျွန်မရှာပေးထားမယ်အဲ့လိုမျိုး discount ပေးဖို့အတွက်နော်ရော့73နှစ်ယောက်ရပါတယ်ကဲပေးဒါလေးကဒါလေးကရင်းဆိုင်40နဲ့နဲ့ရင်းဆိုင်42တဲ့ဒါလေးကကြိုက်ရင်တော့ယင်42ကြိုက်ရင်ဒါလေးမှန်ပြီခါဝင်အိုပါပါလား46အိုပါမပါယင်စိုက်က42တဲ့ခါ46တဲ့ဒီဝမ်းဆက်လေးတွေရောင်းပေးမယ်မမထေးထေးမရှိတော့ဘူးနော်လိုချင်ရင်နောက်နေ့လိုက်ဒီမှာကြည့်ပေးနော်မနေ့အဲ့လိုမျိုးရှာရှာပေးကြမယ်အမတို့ဂရီပေးပြီးကျမမှလည်းရှာလိုက်ရတာသမီးဒီမှာချယ်ရီအောင်တစုံကျန်သေးတယ်သိမ့်လိုက်တော့အဲ့ဒါဒီသိမ့်ခိုင်းလိုက်တော့ဘဝဘဝချစ်တို့သိမ့်လိုက်တော့ကဲဒါလေးအသားကခြိသားလေးနော်ခြိသားလေး15,500ဒါလေးပြပေးမယ်နော်15,500ဘောင်းမီတိုနဲ့နော်ရှေးဘောင်းမီတိုနဲ့ပါရှင်ဒါလေးကရင်းဆိုင်က42နော်အဝဘေးပန်းနဲ့ဘယ်လောက်လဲအဝဘေးပန်းလေးက2000ရှင်2000မှာပိတ်ဖောက်ပါနော်ကဲဒါလေးကဒီလိုမျိုးလေးရမယ်ရှင်ဒါလေးတွေကြိုက်လားဒါလေးက15,500ပါရှင်အတွဲစည်းကဘယ်နှစ်ထည့်ပါလဲသမီးလေး4,500ပေါ့အော်600အတွဲက600ပါတယ်ရှင့်15,500အတွဲစည်း14,000ပါနော်အတွဲစည်း14,000နဲ့ရပါမယ်နော်ဒါလေးတစ်ချက်ပြပေးမယ်အယောင်လေးတွေသမီးလေးအနောက်ကတစ်ချက်ပြပေးလဲဘောင်းမီကြီးကဒီမှာပါနော်ဘောင်းမီကခါ46အင်းရရင်42အပြားလေးရမယ်ခရမ်းလေးရမယ်နော်ပြပြမယ်ပန်းလေးရမယ်ဒါလေးကဒီလိုရှုံလို့ရသေးတယ်နော်ဒီလိုရှုံလို့ရသေးဒါကလေအတွဲပဲယူယူနော်အဝါလေးရမယ်သုံးထည်ယူလဲမနဲ့ဒါလေးကိုလေတသက်မနဲ့ရောင်းကျင်လို့နော်ရောင်းကျင်လို့သုံးထည်ယူရင်လဲမနဲ့14,000ခင်းရပြီပန်းလေးရမယ်သုံးထည်ကစိုက်14,000နဲ့ပေးမယ်ထည်ချင်းက15,500စိုက်ကြီးမရှိဘူးနော်ဒီစိုက်ပဲရှိလို့တင်ဖြစ်အနက်9ထည်ယူမယ်တကယ်အနက်ဒီဖြစ်အနေနဲ့ရှိလို့လားအနေနဲ့ရှိလား
အဲတော့တက်ဆိုင်ပဲရှိတာနော် free site နော်တယ်လေ KN9 တင်းဖြစ်နဲ့ငားတယ်တဲ့ရှိလားအနဲ့ရမယ်တဲ့42ငားတယ်ယူလို့4000နဲ့ပေးမယ်ကိုသက်တမင်းရှော့ပေးတာမှတစ်ခါမှမရှော့ဘူးနော် item ဖြစ်ရရှော့လို့လည်းမရဘူးအဲ့ဒါ platinum မောကဝယ်လာတာပုံတိုင်းကြီးကဝယ်လာတာမဟုတ်ဘူးမနေ့ရှော့ပေးလို့မရခရဒါလေးရမယ်ရှင်ကြိုင်ဒါလေးမှန်ပေးဦးနော်ဒါလေးရတစ်ထည်ချင်း15000နဲ့ငားရင်42ပါရှင်ခါဆိုင်ကတော့ကြီးပါတယ်နော်ခါ46ခုနဆွဲပြမှန်လေခါ46နော်ဈေးနှုန်းလေးက15,500အသက်လေး30ယူရတယ်မနဲ့14,000ဈေးနဲ့ပေးပါမယ်ကြိုင်ဒါလေးမှန်ပေးပါသူကဒီလိုမျိုးအရှုံလေးနဲ့ပုံစံလေးကဲကြိုင်ဒါလေးယူပေးပါအောင်နော်ဒီလိုမျိုးလေးချီလေးနဲ့မကြိုက်ဘူးလားတစ်ချက်တော့ပြောပြပါအောင်သမီးလေးအသား30ကိတဲ့စူးစူးအသားဩရမယ်နော်တင်ဖြစ်တင်ဖြစ်အသား30တင်ဖြစ်ကအရန်မိုက်တာအရင်တော့ဆိုအသေးလေး80ရယ်ဆိုရင်အဲ့ဒါအရန်ကြိုက်လို့သူနဲ့ကျမနဲ့ကြတော့လေဂျုံကျမဝတ်ဖို့ယူလာတဲ့ဟာကိုသူ့ကိုပေးလိုက်တယ်ဒီတင်ဖြစ်တွေကမရောက်လာလို့လေလူကရောက်လာပြီပစ္စည်းကကြတော့ကာကိုနဲ့ဆိုတော့မရောက်လာလေနောက်ကပန်းလေးရင်42လားကဲဒါမကြိုက်ဘူးတဲ့ဒါမကြိုက်ရင်သမီးလေးအရှိမအယုံမမချိတ်ထားတဲ့မီဆိုมิโซเยเอเอเอตะมิเอ๊ะทุกๆตัวละอะยกมามาใส่ได้ดิมาสมอกินเนี่ยอะช่องเลยอู้ตะนาวผุบไผ่ละตะมิอ่ะดาๆๆท้าไล่တော့งาได้ไปไล่เนาะตะมิอะอะเยแกขนาดนี้จะมาปี้รู้สิสมอกินเนี่ยยิง44 46ยาดาลียางไปมั้ยเนาะอะคู่รอดิเนี่ยละยางไปมั้ยเนาะคู่รอดาลียางไปมั้ยเนาะดาลีดาลีตะเฉยยางมั้ยดาลีอ่ะชื่อมันชื่อล่ะชื่อหรอกดาลีอ่ะတင်ဖြည့်ပြပါလားမနဲ့အေးပြပေးမယ်တင်ဖြည့်ကမနဲ့ရောင်းတော့အောင်မြောင်မကိတဲ့ဆူဆူရမယ်နော်အထည့်ပေးထားရင်နော်ဘာပြောတာလဲမသိနော်ခဏလေးခဏလေးတင်ဖြည့်အသားတက်မက်ရှင်ရမယ်ကြာမနဲ့ပြမယ်အများကြီးလည်းမရှိတော့ဘူးနော်အနက်ရဲ့အသားရဲ့ကြာဒီမှာဒါလေးပြပေးမယ်နော်မာဒီမာမာဒီမာသူကအရာလုံးကမထင်ဘူးနော်ပစ္စည်းကောင်းစားဒါလေးကဒီမှာပါရှင်သူကလုံးဝအရာမထင်တာဒီဝေးလိုက်လို့ရှင်သူက free site မနေ့မှာဒါကလေ280ပေါ့နော်အင်ဂျီတွေပြပြပေးမယ်နော် 280 ဒီတစ်ဆိုင်ပဲရှိပါတယ်သူကကြတော့နော်ကြိုက်တယ်ဆိုရင်ဒါလေးကအသားရောင်လေးရမယ်အနက်ကလေးရမယ်နော်ကြိုက်ရင်ဒါလေးမှန်ပေးပါအင်ဂျီတွေပြင်ပြပေးမယ်နော်4,200 तू อ่ะ4,200มา42ပါရှင်ဒါလေးကြိုက်ရင်ဒါလေးမှတ်ပြီနော်အသားလဲ90ယူမယ်လေခင်ဗျအသား90ရှိလားရှိလားတစ်ချက်သွားကြည့်ပြလိုက်ဓမ္မသေးလေးမင်းကြတယ်အသားရတယ်โอ้อาซีอ่ะบาลุกอ่ะอาซีอ่ะโหอ่ะเปลี่ยนเต็มหมดมะล่ะย้ายมิดาล่ะหอบปูเนาะเปลี่ยนอ่ะเอ้อย้ายมิดาล่ะหมอบูเลยอันนี้เลยပြောတာเปลี่ยนซื้อเต็มยามแห่ห่าล่ะใส่มาอ๋อหอบดิขนาดเล็กขนาดเล็กป่ะดาเลย้ายมิมั้ยชื่อเราหรอล่ะไปไล่ของนี่ชื่อแกเลยแกขนาดเล็กท้อบัดดีอยู่ขนาดส่องมาเอ๊ะมารู้ပြောอ่ะฮัชลองหลบไปลุไม่ยาลุขนาดเล็กส่องมันละมอเลยใส่มายามมาล่ะไอ้มันวอดูเนี่ยล่ะนะวอดามอดาถ้าตรุก็จี้จินน่ะส่งออกจี้จินคลีเนี่ยลูมันไม่ชื่อหรอกไอ้หลูนี่ผิดกองตรุก็ไล่จี้นะเนาะเต็มเพีย4,200มาရှင์4,000เนี่ย2,000ရှင်จม่าปิสิอก้องซ้าบาရှင်วิ่งไล่ได้คาจังเบ้มาลงว่าอยายิเทมมันอยู่ลงว่าออริจินเนี่ยไอ้ใบแมสมัดจ่ะเนาะลงว่าคอนฟิเดนท์อเป็ดชื่อเสียมั้ยไอ้ติมเพียวิ่งไล่ทาเนี่ยแกอะจม่าจม่าโกไรวิ่งได้อะเนาะจม่าลูละกั่วละผิดอ่ะบ่เนาะแกไอ้တော့ဒါလေးရောင်းပေးမယ်ရှင်ယူမဲ့အသေးလေးမြန်မြန်လေးယူပေးမနက်မှာပစ္စည်းကမရှိတော့ဘူး3000နဲ့2000ရင်းဆိုင်က60ဒီဆွဲလို့ရတယ်ပေါင်180 180 200ဒီဝတ်လို့ရတယ်เนาะမဟာတရားကြီး
200 จ่อไว้น่ะไม่อยากอูปอเนาะอะแล้วดาลิโหลจินน่ะสินัมเบอร์1โหลเปียวไปสิปิสิอ่ะไม่ရှိတော့อูจม่าดาละจังอกงย้ายไปดาซีนงลิอ่ะ3000เน2000มาสิ32เนาะจ่ายดาลิแม่นไปบา32นัมเบอร์1บานัมเบอร์1บาสิดาลิจ่ายเลย3 400บ่ยาดมาเนาะดาลิอ่ะดาลิ3 400บ่ยามั้ยจ่ายดาลิแม่นไปบาย้ายเสียดิอ่ะมะลุบาเนาะมารุตะบงมีตะบงปะไปมั้ยแกดาลิจ่ายให้เปียวไปป่าวจ่ายให้ดอสายติบาจาบ้ามีไม่ชิวมาขณะนี้หูยังไม่อยากติเนาะบาจาบ้ามีอ่ะจ้ะเนาะบาจาบ้ามีเหรอวะมันน่ะมาตะแท้ณแท้ไปจั่นเนาะแม่มาไม่ชิดอกยังไม่ตาอกงยังไม่ตาดิสกาวน์สร้างหินสร้างไปเจ้ามาตะแท้ณแท้ยังไม่มั้ยดิสกาวน์นี่ดิอะไรถั่วลายยังไม่มั้ยตะแท้ณแท้จั่นนี่ดิเนาะมาผิวๆยามั้ยเนาะดอสายให้ยามั้ยผิวๆยามั้ยซีนงเลย3000เนี่ย2000มาสิจ่ายให้แม่ไปป่าวสิแกนัมเบอร์1บาရှင်นัมเบอร์1บาရှင်งั้นละยุบจี้ดิเนี่ยกาถ่าตะราออกมาไม่อยากหรอกป่ะมาติเตียนเอ้แกไปได้สุละปี้จิมาเด้แชร์ไปถ่าดูเลยเจซุติมาเด้เนาะนัมเบอร์1บานัมเบอร์1ถ่าพายามั้ยนัมเบอร์1ก็ลินอกแค่ตะหยอกไว้ย่าတော့มั้ยရှင်ตะหยอกไว้ย่าတော့มั้ยเนาะတယောက်ပဲရတော့မယ်နံပါတ်1ကလေးတယောက်ပဲရတော့မယ်နံပါတ်2ခရမ်းလေးရပါမယ်နံပါတ်1တိန်လွားအဲ့ဘက်ထားထားရရနော်နံပါတ်2ခရမ်းလေးရပါမယ်နံပါတ်1ခရမ်းလေးကြိုက်ရင်မှတ်ပေးပါနံပါတ်1ခရမ်းနံပါတ်3တယောက်ပဲရမယ်နံပါတ်3တယောက်ပဲရှိတယ်နော်နံပါတ်3တယောက်ပဲရပါမယ်နံပါတ်4နံပါတ်45หยกหลอกยาบะเมฮัลโหลแกอยู่มาสุดาลิแม่นไปเนาะดาลิแม่นไปบะอะดาลิเนี่ยยังเข้ามะม่าตินิตินิคายเนี่ยติ๊ดๆจีจีเมี่ยเนี่ยติ๊ดๆเอาคนนี้ควาไว้ยามาเตียวไว้ยามาอ๋อเตียวไว้ยามาจีจีเมี่ยไว้ยาเลยเนาะมะม่าตินิคายแชร์ไปถ้าหลุเจตุติมาแล้วมะม่าแม่นออกหยกตัวหลุเนาะมะม่าแม่นออกหยกตัวหลุวะอะหลุอ่ะมะเนี่ยซี้ดาซี้ดาตะมิดาลิดาลิโหลจีนนี่จ้ะดาไม่ရှိတော့ဘူးเนาะแกอ่ะဆိုติကလေးอ่ะกုံว้าပါပြီရှင်မမជីជីမြင့်ထီရသွားပါတယ်เนาะยะดาลิရပါမယ်ရှင်ดาลิอ่ะနံပါတ်1ပါမမတင်ကြီးဆိုရေကျေးဇူးတင်ပါတယ်နံပါတ်1ติกုံว้าပါပြီเนาะပစ္စည်းอ่ะအများကြီးမရှိတော့လို့ပါအခုဈေးနဲ့ဆိုလဲအသက်လေး3000ကျွဲရောင်းมาရတော့မှာเนาะမမနဲ့32နဲ့ပဲပေးထားတယ်အရင်ဈေးလက်ကြံဖြက်ရကြိုင်လေယူနံပါတ်1ပါနံပါတ်1နံပါတ်1เนาะဒါလေးကနံပါတ်3နံပါတ်3ပါဒါလေးကနံပါတ်1ပါရှင်1နဲ့3နဲ့เนาะကြိုင်လေယူပါအောင်ရှင်နံပါတ်1ပါ3ပါအဲ discount ရောင်းရောင်းပေးမယ်เนาะခဏလေးအမတို့ရဒါလေးကြိုင်ယူပေးပါအောင်ရှင်3ဦးထားတာ1ပါအမလေးရဲ့ဒါရောင်းရတာလည်းမောပါလားဟဲ့နံပါတ်4ပါဒါလေးကနံပါတ်4ပါရှင်ကဲကြိုက်မှတ်ပေးဦးနော်နံပါတ်4တဆုမုံ1တဲ့နှစ်ခရမ်းလေးတဆုမုံ1လိုင်းနေရာမကောင်းမတဆုမုံရတယ်နော်နံပါတ်1ကဲကြိုက်မှတ်ပေးပါအောင်3000နဲ့2000ပါရှင်အပေါ်ပိုင်းရှိတာရှိတယ်ရှင်အပေါ်ပိုင်း2000နဲ့1500 21500ยะดาลิอยู่มาสิเปียวไปอูสินัมเบอร์4นัมเบอร์4ต้องโหลจินเตี่ยวไว้มาหมดเนาะต้องเลโหลจินเปียวไปบายะนัมเบอร์4บาสิจม่าดิเมียยาวหน่อยเนาะยะดาลินัมเบอร์4ดอซาเอนัมเบอร์1เดตะมิดอซาเอขยันลียะดาลิอ่ะนัมเบอร์4บาสิงาไบซ่าลาบีเนาะအမကြီးက50နှစ်ကောင်ဝင်ရှိရင်ပြပါဟဲ့50နှစ်တော့မရှိဘူးအရှိဆုံးရဲ50နှစ်တော့မရှိဘူး46ရှိမယ်ဘာကြာကြီးတွေယူဘာကြာကြီးတွေယူဒါလေးယူမယ်ဆိုပြောပေးနံပါတ်4တခြားရိုးရိုးလေးတွေပြပေးတယ်ဟဲ့ဒါလေးက3000နဲ့2000ကျမဈေးမတက်တာဘူး
ซีมาตะถาอูดิยุษา3000กว่ายောင်းเลยเนาะตะเมียดิมาคิเมียสิ4เด้3000ตะหยอกไว้ได้มั้ยเนาะ3000ลูกจิง3000ตะหยอกไว้ได้ดาลีอ่ะนัมเบอร์4จ่ายแม่ไปป่ะโอเคนัมเบอร์4ซีเมียวายเลยซะงั้นหอดเลยมัมม่าติเตียนอีมมม4ได้มั้ยเนาะนัมเบอร์4อ่ะกုံเนาะมั้ยเนาะตะบี้ดิไอ้เจ๊ดเดียวมาชื่อเลยเนาะนัมเบอร์4เจ๊ดเดียวมาชื่อเลยအပေါ်ပိုင်းလေးပြပေးပါသမီးအဲ့အပေါ်ပိုင်းလေးတစ်ချက်ဖြုတ်လာခဲ့ပြပေးလာမှာဟဲ့မောတယ်အဲဘိုက်ကြီးလည်းကြာတယ်မောလည်းမောတယ်အေးဘာဖတ်ဝယ်ပြလို့မရဘူးတင်းနဲ့လဲပေးပါတဲ့ဟုတ်ပြီနော်တင်းနဲ့လဲပေးလိုက်မယ်ဖြူဖြူခဏခဏတော့ပြန်မလဲကြနဲ့နော်မနတို့လည်းသနာကြအောင်ဖြိုးမေချိုးတဲ့လေးတဲ့ဖြိုးမေချိုးလေးရတယ်နော်ဒါလေးကဲဒါလေးကဒါလေးက2500အုတ်ကျိုးလေးအပြာလေးเนาะ21500ကြောက်ဒါလေးရင်50ဒီပို့လေးရမယ်ပန်းစီလေးเนาะကြောက်ပန်းဒါလေးရမယ်ပန်းစီဒါလေးဆိုရင်အပြာပေါ့ပန်းစီပြာလို့ပြောပေးဒါလေးကပန်းစီဝါလေးဒါလေးကပန်းစီပင်တောင်လေးเนาะအော်တော့ဒါလေးကကြတော့ပန်းစီရိုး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 ပန်းစီเบเน่ดิล้วนเลยติยายอยู่มั้ยเด้ไอ้มุ้งไงเด้ยะเด้เนาะติเบเน่ดิล้วนเลยสอมันเนี่ย2เย่ล้วนพี่2เย่น้าบาเด้ရှင်อะคูบาเด้ดินี่เย่มะแน่เปลี่ยน2เย่ไล่ล้วนพี่ตัวเลยရှင်ตรตอกจาสนีน้าพี่ตะเน็งกูตะเน็งนายพี่เนี่ยไม่ผิดเปียงตะมี้เย่เฮ้งาไล่ดีอ่ะเลยตะเน็งกะจ่อเป็ดเด้ป้านสีโยโย่เด้ยะป้านสีโยโย่ดาลีအဲ့ဒီရိုးရိုးဒေဝီလိုက်ရမယ်ကြော်ညာပေးမယ်နော်ကြိုကြိုပြီးပြောပေးမယ်ချိန်ရလေသမီးသားမရှိဘူးလားရော့ရော့အဲ့ဒါပန်းစီရိုးရိုးပေးလိုက်ပြီဒါကပန်းစီပင်တောင်ရမယ်ပန်းစီအပြာရမယ်21500နော်ဒီမှာအုတ်ကျိုးရောင်လေးရမယ်ဒါလေးရမယ်အဝါဘေးကပန်းရင်42ရရင်ထည့်ပေးပါမမတင်တင်ခိုင်းရအဝါဘေးကပန်းရတယ်နော်ရင်44 46ရတယ်သူက44 46ရချောဆက်အုပ်ကျိုးဂါဝင်ရောင်းရင်အင်းကြီးပြခိုင်းနေအင်းကြီးရောင်းဂါဝင်ပြခိုင်းနေတကောပဲဘယ်ဟာဦးကခိုင်းတာလဲရှင်တို့လည်းနော်တကယ်ပါပဲတကယ်ပဲသိချစ်တော့ကဲရော့ဒီမှာဒါလေးပန်းစီပြလေးဝှက်ပြပြီရှင်အပြင်ဝှက်ဝမ်းဆက်လေးတွေမပေါ့ဘူးလားပါတာပေါ့အမရေရောင်းမယ်နော်ခုနပဲအမတို့ဟိုမှာလေးရောင်းပြီးသွားပြီလေမတူလားဘာလဲဘာကြဘာကြဘာကြဝမ်းဆက်ကိုမနဲ့ဈေးချလာတာ9000ကျွဲနဲ့ညပန်းစီပြာလေး21500အရွမ်းတောင်ပေးထားတယ်မတို့မတို့မယူကျမပဲဝတ်တော်မယ်ညပ21500ဒါလေးရမယ်နော်ကြိုင်ဒါလေးမှတ်ပေးပါ21500အချိန်လဲပြောပြမယ်ပြောပြမယ်အချိန်ကတော့17နာရီပုံမှန်တက်တယ်မနက်ဒီနေ့ wifi လုံးဝမရလို့တက်မရလို့နော်ဘလို့မှတက်မရလို့မဟုတ်လို့ရှိရင်17နာရီဆိုရင်ကျမတို့တက်တယ်နော်တက်တဲ့နေ့တိုင်းမှတ်ထားလိုက်တော့မမရဲ့2ရက်ချား2ရက်လွင်တယ်2ရက်နား2ရက်လွင်တယ်ဒါပေမဲ့တနေ့နာပိတ်ရဖြစ်နေတယ်အဲကျမဘလို့လုတ်ပြရမှာမသိနော်ပန်းစီရိုးရိုးရရင်ယူတယ်မရှိတော့ဘူးရှိတော့ပန်းစီပြရရမယ်ပန်းစီပင်တောင်လေးရမယ်နော်ဒီလောက်လာတာရော့ကဲရော့အဲ့ဒါသမီးကြီးဘုဘမှာသွားထားလိုက်တော့ဆောက်ชอบดิแกยอ่ะဆိုရင်ကြိုက်ရင်လည်းယူကြပါမကြိုက်ရင်လည်းမယူပါနဲ့အပြာလေးတစ်ချောက်ကိုပြအောင်မယ်ညာဦးကျမအပြာလေးကလည်းတက်ရောက်ဝဲရတော့မယ်နော်အပြာလေးတက်ရောက်ဝဲရတော့21500ကြိုက်ရင်လည်းယူပြီနော်ပြီးရင်အဲ့ဒီကားဝင်ဖို့တော့မယ်လေအပြာကြည့်ကြိုက်ရင်ဒီမှာအပြာလေး21500แกโหกาวินี่อ่ะบลาวเนี่ยยังไปอ่ะมั้ยเปียวไปป่าวกาวินี่อะเจ็ดสมอเกินดิอะพอไปผอกนี่อ่ะบลาวเลยมาม่าเด้อนอกก็อพอไปผอกนี่อ่ะ2000มาရှင်หมอบ่เนี่ยกาเลยหมอบ่ป่าวไอ้แต่ไม่กลับป่าวเอ้ยเลยย่อดาลียังไปอุ้มมั้ยดาลีติยกไปยามมั้ยเนาะ
ဒါလေးရဘလားလို့သမီးတွေဒါလေးရပြော2000ဒါလေးရ2000တရားပေးရမယ်2000ကိုတရားပေးရမယ်ရင်ဆိုင်ကအကြီးကြီးကြီးရမယ်မကြီးပန်းစီပြားတဲ့ချိုးဆက်ပန်းစီပြားချွတ်တာလေးရဟုတ်ပြီဒါလေးရ2000ကိုတရားပေးရမယ်မကြီးပါဦးခိုင်လိုက်ဒါလေးရຫນွယ်လေး2000ຫນွယ်လေး2000ဘာလဲအပြာပန်းစီပြာတိုင်းဟောအပြာဟုတ်ပြီအပြာ21ငါຫນွယ်လေးက2000ပေးတာသမီးဒါရောင်းပေးမယ်ယူငေါ်ဆိုရယူငေါ်ဆိုဟာမိုက်တယ်ကျဲကျမတော်တော်လှလာပါပြီကြီးလိုက်တော့မလာဘူးရမုံမကြွေးဘူးနော်အထောက်ရပြီချင်းတွေအကုန်ကြိုက်တယ်မမသင်းလဲဝေကျေးဇူးပါရှင်မမကြီးအရန်ချစ်မမကြီးကျေးဇူးတင်တယ်နော်လိုင်းမကောင်းမနဲ့ရောင်းနေရတော့မနဲ့လဲအဲ့လိုမျိုးကိုမာလေးအရေးတဲ့ကြုံငကနဲ့တော့တော့ချိတ်တယ်ဒီနဲ့ဒီနဲ့စွဲလေးဒီနှကွင်းလေးကလည်းအရန်ကြိုက်ကဲရတူဝေးရမယ်ဒါလေးကရအရန်တန်အောင်ပေးမယ်မမတို့မကြမ်းရင်ဆိုင်ကလည်း50ဒီစွဲလို့ရတယ်အပြာလေးရမယ်ရှင်ဈေးနှုန်းလေးကတအားတန်အောင်ပေးမယ်မမတို့နော်ဒါလေးကိုကဲဆက်နာလေးရရရဒါလေးကိုမမနဲ့1000ကျွဲနဲ့ရောင်းပေးမယ်တချက်1000ကျွမ်းနဲ့ရောင်းပေးမယ်နော်ရင်းဆိုင်ကမှပါ तू ကရင်50 ठी စွဲလို့ရတယ် adjust လုပ်လို့ရတယ် smoking ပါတယ်ဒါပေမဲ့ဒီဥစ္စာကိုအာရင်50တော့မဟုတ်ပါနဲ့နော်46လောက် ठी ပဲဝတ်ပါ44လောက် ठी ပဲဝတ်ပါနော်ရင်50 ठी စွဲလို့ရပါတယ်ကြိုက်တယ်ဆိုရင်မှတ်ပေးလိုက်ရမှတ်ကြည့်အောက်ကလည်းအကာကြီးပဲနော်ရင်50ဆိုတော့အောက်လည်းဒီမျိုးအကာကြီးပါရှင်ကဲကြိုက်ရင်ဒါလေးမှတ်ပေးလို့ရရနော်ဈေးနှုန်းလေးက1000ကျွမ်းနဲ့ပေးပါမယ်ရှင်ကြိုက်ရင်ဒီလိုလေးမှတ်ပေးပါ55ရောင်းလို့ရမယ်နော်မာမအဲဒီလိုခွက်လိုက်ရတယ်အပြပေးမယ်အယောင်ပေးဟာကျမအလှမှာမျောသွားတာခဏနေဦးဒီမှာရော့ဒီမှာ15ရိမ့်မယ်မမချစ်မမအခုခွက်တက်တာလေးယူမယ်မမတည်တည်ရရမယ်မမအမ်လီမွန်ရမယ်ချစ်မမချစ်ရမယ်ဒီမှာ노စိမ့် 노စိမ့် 노စိမ့်လေးဒါ노စိမ့်လေးနော်ခဏနေဦးခဏလေးပါရှင်ချစ်မမရမယ်တည်တည်ရန်ရမယ်နန်းရင်မွန်ရမယ်မမလဲရမယ်ခဏလေးနော်မမလဲရမယ်ထွန်းချက်ကူဝါရမယ်အဲသမီးရယ်ဆယ်တယောက်ရှိလို့လားမေးချင်းထွန်းချက်ကူဝါရမယ်ယမင်းတော်ဦးကနတ်ပြဟုတ်ပြီယမင်းတော်ဦးကနတ်ပြသမီးဒီမှာယမင်းတော်ဦးကနတ်ပြຫນွယ်လေးနတ်ပြအမ်လီမောဝတ်ယူသမီးအမ်လီမောဝတ်ယူဟင်းဟင်းဟင်းသေးသေးဝတ်ယူတဲ့ခဏလေးရှင်ဘာမှမပြသေးဘူးမှန်နေတော့ကျုံຫນွယ်လေးနတ်ပြຫນွယ်လေးຫນွယ်လေးນັບຍາຄາຍလေးນັບຍາເນາະມາມາທີທີວົງວ່າຢູ່ຢາແດ່ເນາະພາຈາບ້ານມາປາຂະຫນາດລີ້ມາມາຊິດາດີກົ່ງຍ້ານໄປມາມາມາໂລບໍ່ຍ້ານເສຍຊິດາມາເນາະຍ້ານຍັດຄາຍແດ່ຍ້ານຍັດຄາຍຫັ້ນແດ່ຕ້ອງກວ່າຫນັດແທ້ແດ່ຫນັດແທ້ດີໂລລີ້ໄປຖ້າຫັ້ນບໍ່ລະຕົວນູໃສແດ່ອຍູແດ່ມາແດ່ອຍູຍູແລ້ວມາບາແດ່ຂະຫນາດນີ້ອຍູອຍູອົກບີອະຕຽງຊິດາຢາລະຕະມີຈີ້ກેຂະຫນາດລີ້ຊິຫຍັງຕົວໄກແມ່ດາກ້າຍຕົວອີດາກົ່ງວ່າບີ້ເດສົດອ້າວເດນະແກ່ຊຸບີ້ແກ່ນັບຕຽງຫົວປ່ຽນແມ່ນະຂະຫນາດລີ້ຂະຫນາດລີ້ນັບປ່ຽນຍາມແມ່ໄປຕະມີໄປອຍໍໄປຫມາແມ່ແມ່ຄ່ະອຍໍແມ່ຍໍປ່ຽນບໍ່ຫມໍຈາກກົ້ນໂຕລີ້ຈາກອຍໍຖອງປ່ຽນລະນັບປ່ຽນດາລີ້ກກົ້ນໂຕລີ້ຫມໍຫນາກູຈາກແຍມຫມໍຫົວມາຂະຫນາດລີ້ກ້າຍນານັບປ່ຽນນ້າຍຫມໍນັບປ່ຽນດີມັນມານັບປ່ຽນລີ້ນັບປ່ຽນລີ້ກ້າຍປ່ຽນລະຕະມີລີ້ນັບປ່ຽນລີ້ຂະຫນາດລີ້ຫນໍຫມໍຫນາອဲ့ລູນີ້ມຽນແດ່ຈັ່ງມາປ່ຽນປ່ຽນແມ່ກົ້ນນາဒါလေးကိုကွန်းသွေးလို့ပြောပေးကွန်းသွေးရောင်လေးလို့ပြောပေးနော်ကွန်းသွေးရောင်လေးလိုက်မရတာကျိုးသားကြည့်ရချင်းအိမ်မူးငယ်နတ်ပြ KNI နတ်ပြပေးလိုက်အောင်အိမ်မူးငယ် KNI နတ်ပြနတ်ပြကကုန်ပြီဟဲ့နတ်ပြကုန်သွားပြီတယ်မရှိတော့ဘူးဟုတ်ပါပါလဲယမင်းတော့ရယ်ຫນွယ်လေးရယ်အင်းရတာကွန်းသွေးလေးပြောပေးအိမ်မူးငယ်တဲ့အိမ်မူးငယ်လည်းရတယ်တင်းတင်းလည်းရတယ် KNI ခိုင်လေးလည်းရတယ် KNI လည်းရတယ်ဒီပါနော်စွဲရင်တော့ဒီမှာပါနော်စွဲရင်ရင်50ဒါပေမဲ့44 46သမားတိပဲဝတ်ပါနော်ကွန်းသွေးဂျူလီယာဂရာ1000ကျွမ်းနဲ့ပေးထားတယ်မလီငါ55 900ရောင်းမဝဘူးရှော့လိုက်တာတက်လာငါ900နားသွားပြီနော်အရန်တန်အောင်ပေးထားတယ်နော်ကဲတင်းတင်းနဲ့ပြန်မရှိတော့ဘူးမြတ်ခိုင်ရမယ်ဒါလေးကကွန်းသွေးပါရှင်မမမြတ်ခိုင်ရမယ်ဂျူလီယာဂရာရမယ်ရှင်ကဲကွန်းသွေးလေးရပါမရှိခက်ကဲရော့ကြိုင်မန်ပေးပါအောင်ချစ်မမချစ်ကွန်းသွေးချစ်မမချစ်ကွန်းသွေးဒီမှာပါရှင်ဆွဲလို့ရတယ်နော်ဒေါ်တင်းတင်းကွန်းသွေး
พี่ยังเลยพูดอย่างเหมือนหลาดอ่ะโอ้แกไหนก้นด้วยลำมันล่ะอันนั้นลิทเทอร์ไปบ้านชี้เดี๋ยวมาติดเดียนอันนั้นลิอะไรยาดีล่ะนับยาลิมาติดเดียนยาดีล่ะอันนั้นลิมาติดเดียนไปมาล่ะอะไรลิยาไม่น้อมมาติดเดียนยาไม่ใช่แกมาลิจีนี่ละก้นด้วยยาละที่เดียวก้นด้วยยาละที่เดียวยาเลยเนาะมารู้ยาเลยเนาะก้นด้วยเลยเนาะไอ้มึงอะวุ้ยอยู่เลยไอ้มึงอะวุ้ยอยู่อ่ะตาปูละมาปูจากาญี่ปุ่นสกีตาเนาะมาปูเนาะญี่ปุ่นสกีตาก้มว่าบีจากก้มว่าบีเนาะแกยะอันยูเลยมาวุ้ยยาบ้าอู้สมาร์ไปอันยูเลยเดาอันยูรบยาไปที่มาอันยูเนาะมาไหนดูมิวอันยูเซนเลยคนนั้นนับยาพี่อวี่ตามมาลุเนาะมาตัวมาสูรุเนาะอันยูเซนรบยาไปได้อันยูรบยาไปงับมาเอาลุเนาะอันยูมาด่าเลยญี่ปุ่นสิเกิดาจะพาเลยทีละพี่พี่ไหมแอมพาจารุบารุจะมารุบรันช์จีดียาวมาไอ้ตามันจะไอ้ตาปูเลยมาเข้าเนาะลงมามาปูแกขนาดนี้ไม่ยากหรอกใช่ไม่ยากเราแม่เนี่ยอันยูเต้นเต้นอันยูเต้นเต้นยากเลยเนาะแกแม่ไปหรอกที่มาอันยูจะดีอันยูมาช่วยเราไม่ยากเราเปล่าใช่มาว่าช่วยอยู่มันจะข้ามมาออไลน์บุ๋นเนาะมาอู้อะคุยอยู่ไหมสิพี่อาบีว่าโดนเต้นเต้นอ่ะมันน่ะเทียร์ละล่ะอะไรไอ้มึงไงยากเลยจะโกนด้วยไอ้ลาบยังมีเด็กแกเจ็ดตัวเนี่ยสิแกถ้าลีวไปบ้างอันยูรู้พี่อาบีเนาะที่อันยูยังลีตายยังลีแม่แม่เนาะตายยังลีถ้าลีใจเลยแม่ไปบ้างเนาะตายยังยิ่งใส่กันงาเสร็จที่สวยลุยาบาร์เลยสิลีจะลีลีจะชอบที่วุ้นลุยาบาร์เลยเนาะแกเดินมาบ้านฉันดาลียูมาสุดพี่ไปบ้างเนาะดาลีอัตตาอินเลยอันยูรู้พี่ไปบ้างว่าเต้นเต้นยามไปสิพี่ดาลีอะไรมาจ้าแป้งลีแป้งดาลีอะแป้งลีอะพี่อะไรเนี่ยดาลีพี่วุ้นพี่ไปอุ้มเนาะแป้งลีแกใจแม่ไปบ้างสิดาลีอะอัตตาคู่อยู่ไหมเราว่าช่วยพี่ว่าคู่อะไรอยู่ไหมเนาะมาล้านเดียวไปตัวก็เชี่ยน้ำมันชิวมาดูใจดานะวุ้นเนาะดีน้ำก็สุดตาเออใจดานี่นะวุ้นเนาะใจเดียวปะกุลเล่วุ้นเลยยันเนาะตัวเชี่ยน้ำมันชิวเชี่ยแกใจอินทารีแม่ไปเปล่าเนาะลีซ่าชาวที่ยาบ้าไหมเนาะยินสักกะแกใจแม่ไปอู้ตะเต้าเนี่ยงาเราเนี่ยไปทานได้ชิ้นตะเต้าเว้ยแกไปรู้ลูกจามเนี่ยไล่หาจ้าเนี่ยสุดหรอพี่เอาไปเปล่าตะตายยังดิแกอยู่แม่มามาดิแม่ไปเปล่าเนาะตะตองควนเนี่ยไปทาไปได้ชิข้าวเองแป้งมะม่าเลยแป้งดาลีแป้งนี่แหละพี่ผู้ปะไปมั้ยเนาะอิปรามิแป้งเฮ้ตอจม้าผู้ดาลีอยู่ไปจับเอาจะจับล่ะเราแกอตาลีอตาหยินลีตาแป้งลีอะกုံล่ะไปเนาะมะอิปรามิยะไปได้เนาะมะม่าเลยยะได้เนาะแกแป้งลีอยู่แม่เตรี่แม่ไปหูชิมะน่อวะทาละอย่าลีมะเน้มะเน้ยะมั้ยเนาะแป้งมะน่อวะอยู่ควายญูมียะมั้ยชิมะน่อวะดาลีอ่ะน่ะผักวุโลยะตะละอมลีละมะละดาลีเดียวดาลีก็เดี๋ยวมาจีนับพักไม่อยากด้วยล่ะดาลีก็ดีปုံมั้ยมันเน่มันเน่ปั้นยาเลยเนาะแกใจอายุตะแท้อยู่มั้ยมาอุ๋มมาอุ๋มมาชิดแต่พี่ปริ้ดไล่ดอกมาชิดแต่พี่ยาพี่เนาะแกอยู่มั้ยแท้ลีนี่เมียนๆเลยอยู่ไปบ้างสิปั้นลีเลยจม้าพี่วุบปะไปมั้ยเนาะแกอายุลีมาจีอาชีอ่ะเลยลงๆชงๆลีล่ะมาล่ะเนาะงาตะมี้ลีถ่ายมาล่ะลูกทุรุมาแกใจแม่ไปบ้างเนาะอตาหิน